ဒီကနေ့ online ဝိပဿနာ900တရားစခန်းပြစမမြောက်နေ့ညနေပိုင်းပရိစ္ဆေသမုပ္ပါဒ်တရားသစ္စာတရားသတိပဋ္ဌာန်အလုပ်ပေးတရားများကိုမသားနာယူရမည့်အချိန်တို့ရောက်ရှိလာပြီဖြစ်တယ်။ဒါကြောင့်မို့တရားဟောခြင်းတရားနာခြင်းအမှုမပြုမီဒီတရားတော်မြတ်တွေဤမူလပိုင်ရှင်အစစ်ဖြစ်တော်မူသောသုံးလောကထောထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားနမောတသုံးချိန်ဖြင့်အားလုံးညီညီညာညာအရှိခိုးကြောလိုက်ကြပါဦးစို့နမောတသဘဂဝါတော်အရဟတော်ဓမ္မသံဃောတသနမောတသဘဂဝါတော်အရဟတော်ဓမ္မသံဃောနမောတသဘဂဝါတော်အရဟတော်ဓမ္မသံဃောတသရှင်ကိုယ်တော်မြတ်ကြီးအားနမောတသသုံးချိန်ဖြင့်ရှိခိုးပြီသည်နောက်မိမိတို့၏ဥပနိဒယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးဉာဏ်တော်အပူဇော်သောအဖြစ်ဆရာတော်ဘုရားရွေးဖွဲ့တည်ခေါ်ခဲ့သောမဉ္ဇဉ်ရဖို့အတွက်အဓိကလိုအပ်တဲ့ဗဒာဏိရင်္ဂတရား၅ပါးပြလင်္ကာဆောင်ဖို့ဖြစ်တဲ့ယုံကြည်ခြင်းမှာဆိုတဲ့လင်္ကာဆောင်ဖို့ကိုရွေးဖွဲ့ပူဇော်လိုက်ကြရအောင်ယုံကြည်ခြင်းမှာစိတ်ကြောက်စွာဖြင့်လွန်စွာအားထုတ်နာမည်ရောက်ကိုဖြည့်ချောင်းမြန်မြေဤငါအင်းမှန်ပင်မရကြောင်းသာဓုသာဓုသာဓုဘုရားတရားသံဃာယတနာ၃ပါးမဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ဉာဏ်ဆိုတာကရှ िख ိုးပူဇော်ထိုက်တဲ့တရားတွေမှာပါအားထောင်ရတာတော့အတန်တော်ပေါ့လေတော်တော်ဒီအတန်ကိုနားလည်ပြီးတော့မှသူ့ရဲ့ဝမ်းထဲမှာရှိတဲ့ဉာဏ်ကိုအာယုံယူကြတော့အဲတော့အာယုံပြုပြီးတော့မှရှ िख ိုးတယ်ပူဇော်တယ်ဟုတ်ပြီနော်ဒီလင်္ကာတွေဒီလင်္ကာဆောင်ဖို့တွေကိုအလို့ရစေခြင်းနဲ့ရွယ်ချက်နဲ့တင်မကဘူးဆရာတော်ကြီးရေးဖွဲ့တာလေးတွေဆရာတော်ကြီးကိုဆရာတော်ကြီးကိုပူဇော်တယ်ဆိုတာကညံကိုပူဇော်တာပေါ့ဘာကိုပူဇော်ညံကိုပူဇော်တာခင်ဗျာညာရှ िख ိုးပူဇော်ထိုက်တဲ့တရားတွေမှာပါဒါကြပါဘာလို့ကဲခုဒါဆိုရင်ဒီမှာရှ िख ိုးတဲ့နဲ့ပုံကိုယ်တွေအားလုံးမအာယုံပြုပြီးတော့မှရှ िख ိုးပြီးပြီဆိုတော့တရားဟောကြတရားနာကြရအောင်စမ်းသာတဲ့ဣရိယာပုံနဲ့နေထိုင်တဲ့တင်းသုံးပါဓမ္မနတော်ကဟုတ်ကဲ့တော့ပဲပြန်ပြီးတော့มาဆက်ကြရအောင်เนาะဒါမျိုးဆိုရင်ဦးဇင်းတို့ရှေ့မရောက်ပဲပြန်มาဆိုတဲ့အတွက်သမာဓိဆိုတာမပြောခဲ့ဘူးလားပြောမှာပါလေခင်ဗျာသမာဆိုတာကမှန်ကန်စွာဒိဋ္ဌိကအယူအမြင်အမြင်မှန်လေးတစ်ခုဝမ်းထဲကိုရောက်လာပြီဆိုရင်အမှန်ကိုသိရင်ဘာပြောက်သွားမှန်ပါဟုတ်တယ်ဒါဆိုငိုတော့ကဘာရှိလဲအမှန်ရှိတယ်အမှန်မှန်ကလည်းတဲ့သူအဆင့်နဲ့သူရှိတယ်ပရမအဦးဆုံးကမ္မတက္ကရသမာဓိဒါပါလေကမ္မတက္ကရသမာဓိကောင်းတာလုပ်ရင်မကောင်းလို့ပင်လေမကောင်းတာလုပ်ရင်မကောင်းလို့ပင်လေအဲ့ဒါတော့တဲ့ဘုဂုတ်ဆရာတော်ဘုရားကြီးပြောတယ်ခေါင်းကြီးတို့အထူးချုပ်ပေးကြမလို့ဘူးတဲ့ဒီဥစ္စာကဗုဒ္ဓဘာသာဝင်ဖြစ်ပြီဆိုရင်များသောအားဖြင့်ကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ဒီဒီအမှန်ဒီအမှန်အသိလေးอ่ะမရှိဘူးလားရှိပါပါရှိတယ်เนาะအဲတခြားကြတော့ဒါတော့မှမရှိဘူးဒါတော့မှမရှိဘူးတဲ့ဒီမှာကောင်းတာလုပ်ပေမဲ့လည်းမကောင်းတာတွေခံရတာတပုံကြီးပဲဟောကောင်းတာလုပ်ပေလုံညာတော့လဲဆင်းရဲနေတာအဲတခြားပြောတယ်လေမဟုတ်တာတွေလှုပ်ရှားနေတာချမ်းသာနေရောမဟုတ်ဘူးမယုံဘူးဆိုတဲ့ပုံကိုယ်တွေอ่ะရှိပါပါတခြားတွေကြတော့လက်မခံဘူးမယုံဘူး
เออဒီမှာကြည့်ပါလားသူများအသက်တွေတက်ပြီးတော့မှမဟုတ်တာတွေလောက်တယ်လိမ့်နေခိုးတယ်သူတို့တွေချမ်းသာနေတဲ့ဟာပဲမကောင်းတာလုပ်ရင်တော့မကောင်းကျိုးပေးတယ်ဆိုတာမဟုတ်တော့ပါဘူးဆိုရင်သူ့ဘဝနဲ့မှာဓမ္မတတိတောင်မရှိပါဘူးဘုရားဘာသာဝင်တွေအแทမှာတောင်မှမိယူဖာလာဘုရားဘာသာဝင်ဆိုရင်ဒီကောင်မခိုင်ဒီကောင်ခိုင်ရောက်ခါရောက်လာရင် ติดาไล่แค่แค่นี้จုံไล่ยังติไม่จုံတော့แค่แค่นี้จုံไล่ดีกองเนเน่เปี่ยวตัวไปตัวไปเจอเลยเปี่ยวเปี่ยวเปี่ยวไล่ไปตัวเองเค้าเค้าก็แกนนี่โหเน่นี่แหละแกนเหม่นโพด้วยแกนเหม่นอ่ะแหละล่ะมาบ่เนาะเอ้าเค้าก็บาณีตาแหละเค้าก็แกนโกอเปิ่นเล้ดิอตีเล้ดิอยั่วเล้ดิฮะสิ้นซาเนาะโหหลู่ดาต้านนาก็เสดนาก็แกนไม่อยากอูล่ะไม่อยากเสดนากุตุแกนนี่ก็ญาณีเนาะอกุตุแกนก็ ဘာလာနိုင်တဲ့ပုံစံမျိုးဖြစ်လာတာတော့မရှိဘူးလားရှိပါတယ်အဲ့လိုပုံစံမျိုးဆိုရင်တော့တော်သေးတယ်တို့တော့ဒီကနာမည်လေးတွေနာမည်လေးတွေပေါ်တောင်းတင်ပြီးတော့မှဩဒါဩဒါရှိအောင်ဩဒါသီးလူလိုက်အဲမပန်းသီးဆိုမကန့်နဲ့ပန်းသီးကန့်နဲ့ပြန်ပြန်ပြတ်တတ်တယ်ဆိုတော့အဲ့ဒါမျိုးတွေကြတော့အကြောင်းအကျိုးသိတဲ့ဉာဏ်တွေရှိတဲ့ပုဂ္ဂိုလ်တယောက်ကကြည့်လိုက်ရင်စီလျော်ပါ့မလားစီလျော်ပါဘုရ
ရှိတဲ့တန်မာဒိဋ္ဌိသူရှိတဲ့တရားမလို့လူပြည်ရောက်လာတာနတ်ပြည်ကိုသူကတိကိုတော့ကိုနိုင်တယ်ဟုတ်ပြီနော်သို့တော့တက္ကာယဒိဋ္ဌိတော့မပြုတ်ဘူးနောက်တစ်ခုကတော့ဇာနာတမာဒိဋ္ဌိအကျိုးကျန်ငယ်မှာတော့သူ့ကိုဖျောက်ထားတာရှိတယ်ပစ္စကနာတမာဒိဋ္ဌိဆိုပြီးထည့်ဟောတာရှိတယ်ဒါကြပါဆိုမဟုတ်ဆရာတော်ဘုရားကြီးပြတဲ့၅ခုနဲ့ပဲပြပါနောက်ကဘာလဲဇာနာသမာဓိဇာနေသမာဓိတွေရတယ်တချို့ဓမ္မိတ်တွေဘာတွေရတယ်မြင်တယ်အကောင်မှာအပင်မှာဘသူရှိနေတယ်ဘာဖြစ်တယ်ညာဖြစ်တယ်သူလည်းပဲမှန်တော့မမှန်ဘူးလားမှန်ပါဘူးမှန်တော့မှန်တယ်နိဗ္ဗာန်ရောက်အောင်မှန်လားလို့မေးရင်မှန်ပါဘူးဘူနာသေးလွတ်တဲ့အဆင့်အထိနိဗ္ဗာန်ဆိုတာဘူနာသေးလွတ်တဲ့အဆင့်ဒါနားလည်အောင်ပြောတာဒုက္ခချုပ်ဖြစ်ပြဲအဲ့ဥစ္စာထိရောက်အောင်မှန်လားလို့မေးရင်မှန်ပါဘူးအဲ့အဆင့်အထိတော့ตุแลตุแป้นเนี่ยตุတော့ฌานะมาฤทธิ์ตานนาปะมาแลสิดาสิเดมาแลสิตานนาทวินมาแลสิครับตานนาทวินมาတော့ปูပြီးတော့สนิทจะရှိတာဘူးတခါကြပါတို့ဒါကကမ္မတက္ကရာมาฤทธิ์ဒါကฌานะมาฤทธิ์ဆံရရင်ฌานะตมาฤทธิ์ဟုတ်ပြီဒီဥသာတွေကဒီမှာနောက်လာမဲ့တမာဒိဋ္ဌိနဲ့တွက်လိုက်မယ်ဆိုရင် तू ကကလေးရကလေးသီးလောက်ပဲရှိတယ်လို့ဆရာတော်ဘုရားကြီးပြောတယ်လို့မှန်တော့မှန်တယ်လုံးဝဥဒ္ဓပြည့်ပြည့်စုံစုံဟုတ်တယ်တပည့်ပါရင်နော်တက္ကရာဒိဋ္ဌိမပြုတ်သေးဘူးဘာမပြုတ်တက္ကရာဒိဋ္ဌိမပြုတ်သေးဘူးဒိဋ္ဌိပြုတ်တဲ့အဆင့်လောက်တော့မှန်တယ်ဘာလို့ပုဂ္ဂိုလ်တတ္တဝါရှိတယ်သမုဒိသစ္စာအနယ်လောက်ပဲ तू မှန်တယ်သိတယ်ဟုတ်လားလူတို့ခွေးတို့ကြောင်တို့ဟမ်အဲဒီမှာကမ္မတက္ကရာတော့သူကကောင်းတာလုပ်ရင်ကောင်းကျိုးပေးတယ်ဟိုကဘာလို့ဘာတေငရဲကြမယ်မဟုတ်တာလို့ငရဲကြမယ်ပါမယ်ဟိုဘက်ဘဝဒီဘက်ဘဝလက်ခံတယ်ဇာနာသမာဓိတိဆိုပို့ပြီးတော့ထင်ရှားသွားပြီအဲဒီမှာသေသွားတယ်မကြွဘူးဟိုကဘာဖြစ်နေလဲဓာတိဒီအယူတွေကမခံရလောက်လားတို့တော့သူပုဂ္ဂိုလ်တ attva ပျောက်သွားလားပျောက်သေးဘူးဆိုတော့သစ္စာကမဆိုင်သေးဘူးဖြစ်ပြဒုက္ခသစ္စာမဆိုင်ဘူးဖြစ်ပြဒုက္ခသစ္စာမဆိုင်ဘူးဆိုရင်និရောဓနိဗ္ဗာန်မလာသေးဘူးဒါဆိုပန်တော့မှန်တယ်နိဗ္ဗာန်ရောက်တဲ့ဒီမမှန်သေးဘူးကလေးဟာကလေးတို့အမှန်လောက်ပဲရှိတယ်။ဟုတ်ပြီဆက်သွားအောင်နောက်တစ်ခုကတော့ဝိပဿနာသမာဓိဒါပါလဲဝိပဿနာသမာဓိ तू ကသာသနာထွင်းကြမှာပေါ်တယ်ဒါပါလဲသာသနာထွင်းကြမှာပေါ်တယ်သစ္စာနဲ့လျော်တဲ့ဉာဏ်ဆိုတာသူပြောတာသစ္စာနုလောမိကဉာဏ်ဆိုတာဝိပဿနာပါလဲဝိပဿနာသမာဓိဝိပဿနာဆိုတာကသာသနာထွင်းကြမှာနောက်သမာဓိတိကမတ်သမာဓိတိဒါပါလေမတ်သမာဓိတိနောက်တစ်ခုကဖို့သမာဓိတိနောက်တစ်ခုကဖို့သမာဓိတိဘက်က sorry မတ်ကတစ်ချိန်ပဲပေါ့မတ်ကတစ်ချိန်ပဲပေါ့မတ်ပြီးရင်ဖို့လာမယ်မတ်ပြီးရင်ဖို့လာမယ်ဖို့ရဖို့အတွက်အထူးသူစားစရာဟုတ်အဲ့တော့ဒီမတ်ကတစ်ချိန်မပေါ်မှာဆိုဒီမတ်ဖြစ်ဖို့အတွက်မတ်သမာဓိတိဖြစ်ဖို့အတွက်ကျတော့ဘာလောက်ရမှာဝိပဿနာဝိပဿနာ
아들이 또 따져요. 위바다나 타마레티 문에로가니 위다가라 야우 변비로 마 사자요. 문에가니 비로 위바다나 타마레티 못 벼게우라. 벼게바라. 위바다나 타마레티야 미에나 쳇쳇 미에네. 롤레 벼예? 쳇쳇 미에. 바 미에네? 쳇쳇 미에. 쳇쳇 미에네. မသမာရိယာကြတော့ဖြစ်ပြမမြင်တော့ဘူးနိဗ္ဗာန်မြင်တယ်အလွယ်မှလိုက်ပါအောင်မသမာရိယာနိဗ္ဗာန်မြင်တယ်ဝိပဿနာသမာဓိကဖြစ်ပြမြင်တယ်မသမာဓိကနိဗ္ဗာန်မြင်တယ်တော့ပါလားအမေနည်းနည်းလေးဝေဖန်ကြည့်ပါဦးနော်ဝိပဿနာနဲ့မှတ်နေပဲဝေဖန်လိုက်မယ်ဖူသရာကအထုအထုတ်စရာမရပါဘူးဟုတ်ပါဘူးဝိပဿနာသမာဓိရတဲ့ခန္ဓာစကိလေသာခန္ဓာနဲ့ကိလေသာကိုတည်ငါဝတိနာတည်ငါစွန့်တယ်ဘယ်လိုပ
ူလပဏာသအထက္ခရာထဲမှာပါပါတယ်ဝိပဿနာဒရင်ကဝေဒနာကိလေသာခန္ဓာစဝိသိစတိကိလေသာကို၎င်းခန္ဓာကို၎င်းဝိသိစတိဒရင်ကဤအစွမ်းအပြည့်စွန့်တယ်ဘယ်လိုစွန့်ဒရင်ကအပြည့်စွန့်တာမဟုတ်ပါဘူးဘယ်လိုစွန့်ဒရင်ကရှုခိုက်ရှုခိုက်ခဏလေးစွန့်ပြန်နေတဲ့ဒါကိုပြန်ပြီးတော့ရှင်းကြအောင်လို့ဂရမရိယပရမအောင်ဆုံးလေးလေးဝင်တိုင်းသိလေးလေးထွက်တိုင်းသိစသည်အားဖြင့်လှုပ်တယ်အပမဝခင်ပေါ့ဟုတ်ပြီတချို့ကြတော့ပြောတယ်မုဂုတ်ဆရာတော်ဘုရားကြီးကနေပြီးတော့သင်ပြလိုက်တယ်ဟေးဝိပဿနာကနေရှုမယ်ဆိုရင်ရှုမယ်လို့ကြံစီလိုက်တဲ့စိတ်လေးကစရှုဘယ်စရှုရှုမယ်လို့ကြံစီလိုက်တဲ့စိတ်ကစရှုဝိပဿနာရှုမယ်စိတ်ကမဖြစ်ဘူးလားဖြစ်ပါဘူးဗျာဟုတ်ပြီစိတ်လေးလုံးပေါ်ပြီဘာစိတ်ပေါ်လဲအဲ့စိတ်ကလေးကိုနောက်ကနေကြည့်လိုက်မရှိရောရှိသေးလားမရှိပါဘူးဒါဆိုရင်ဒီသမာဓိဋ္ဌိကပါဝိပဿနာသမာဓိဋ္ဌိဝိပဿနာသမာဓိဋ္ဌိမဖြစ်ဘူးလားဖြစ်ပါတယ်ဗျာဝိပဿနာသမာဓိဋ္ဌိဖြစ်ပြီဆိုရင်မဂ်ကင်ဘယ်နှပါးမှန်ပါဘူးအပြည့်မြင်ရင်မဂ်ကင်ဘယ်နှပါးမှန်ပါဘူးမှတ်ထားလိုက်ကျန်တဲ့ကောင်တွေပါသွားပြီကျန်တဲ့ကောင်တွေကိုတို့ကလေ့ကျင့်လာလို့အလေ့ကျင့်မရနေတဲ့အတွက်ကြောင့်တန်းရှုတာနဲ့တန်းသတိကလိုက်တာနဲ့ပဲကျန်တဲ့မက္ကင်တွေတန်းပြီးတော့မှန်ပါဘူးနှလုံးသွင်းလိုက်တာနဲ့ပဲရှုကြည့်လိုက်တာနဲ့ပဲကျန်တဲ့မက္ကင်တွေကမှန်ပါဘူးဩဟုတ်ပြီရှုမယ်လို့တရားအောက်ထုတ်မယ်ဆိုတဲ့စိတ်ကလေးကြည့်လိုက်တယ်ရှိသေးလားရှိတော့ပါဘူးသိတာဘယ်သူကသိမက္ကင်သူဘာလို့သိမရှိတော့ဘူးလို့သိဘယ်ခန္ဓာလဲစွမ်းနာတော့ကစိတ်စွမ်းနာတော့ကတရားရှုမယ်လို့လှုပ်လိုက်တယ်အဲ့ဒီကစလို့ပြရလို့လားခိုင်မဲ့တဲ့စိတ်လေးပေါ်တယ်ကြည့်လိုက်ပြီးရဲ့ဘာဆက်လို့မတော့အာဒီမှာခိုင်မဲ့တဲ့စိတ်လေးကိုကြည့်လိုက်တယ်မရှိဘူးလို့သိတယ်ဒီဟာလေးကဖြစ်ပြီးဖြစ်ရပါတယ်ဒါတရားထိုင်ပဲလို့ကြံစီတဲ့စိတ်ကြံစီတဲ့စိတ်လေးကလည်းဖြစ်ပြီးသိတာကမှတ်မှတ်သိတာကမှန်ဒီသိတဲ့စိတ်လေးကတော့သူလည်းသိပြီးဖြစ်ရပါတယ်သူ့နောက်ကနေပြန်ပြီးဟုတ်လားနောက်သိနေမရှိဘူးဆိုရင်ခင်ဗျားတို့ကရောင်းတောင်းတောင်းပေါင်းတောင်းတောင်းနဲ့စိတ်ကဝေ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 နဲ့လိုက်ရှာနေလိမ့်မယ်မလုပ်တဲ့ရင်လိုက်ရှာနေတယ်ခန္ဓာထဲမှာဘာပေါ်လဲဆိုတော့ဘာပေါ်လဲလို့လုပ်ကြတဲ့ तू ဘာလုပ်နေတာလဲလိုက်ပြီးတော့ရှာဘယ်သူကရှာစိတ်ကရှာရှာတယ်ဟုတ်ပြီနော်အဲ့ဒါကိုရှာတဲ့စိတ်ကိုရှာတဲ့စိတ်လို့မသိဘူးဆိုရင်အဲ့မှာဘာသွားညှိနေပါငါရှာတယ်ဟုတ်လားငါတော့မမြင်ဘူးပျောက်သွားပြီငါမပါနေဘူးလားဟုတ်တာရှာတဲ့စိတ်ပဲလို့သင်နာပြီတော့ရှာတဲ့စိတ်ကိုရှာတဲ့စိတ်ကိုရှာတဲ့စိတ်လို့ဒါမှမဟုတ်ရင်လေဒီမှာကလေးကသိလိုက်တယ်ပြက်တယ်လို့သိတာကဒီမှာကပြက်တယ်လို့သိတယ်ပြက်တယ်လို့သိတယ်ဆိုတာကလည်းပြက်တယ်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 လို့ရွတ်ရွတ်ပြီးသိတာကတစ်မျိုးပြက်တယ်ပြက်တယ်လို့မရွတ်ဘဲနဲ့မရှိတော့ဘူးမရှိတော့ဘူးလို့ရွတ်ပြီးသိတာကတစ်မျိုးအာယုံကြည့်လိုက်တဲ့နဲ့ပျောက်သွားဟာလာကြည့်လိုက်တဲ့နဲ့ကြည့်လိုက်တဲ့နဲ့ပျောက်သွားပြီလို့သိရင်စိတ်ထဲကနေလိုက်ဆူစရာဆိုခြင်းရင်တော့အစာပိုင်းမှာတော့လုံးလုံးတတိတွေကအမနံကိလေသာထူလွန်းအားကြီးရင်တော့နည်းနည်းပါပါကိလေသာထူအားကြီးတယ်ဆိုတာက तू ကဒီမှာအာယုံဆိုင်ဆိုတာလည်းနားမလဲဘူးလုံးလို့လေအဲ့ဒါဆိုရင်တော့ရရင်ရတယ်ရတယ်ဟုတ်လားစိုက်တယ်လို့ဒါမှမဟုတ်ပြတ်တယ်ပြတ်တယ်တခုပေါ်လာတယ်အတန်ကြီးလိုက်တယ်ပြတ်တယ်စိတ်ကနေမှတ်လိုက်သိကြောင်းမှတ်လိုက်နားလဲနော်တကယ်ပျောက်သွားတယ်ဆိုတော့တွေ့လာရင်စိတ်ထဲကနေမှတ်เสียရ။မလို့ပါဘူး။တိယုံလေးနဲ့။တိယုံ။တိယုံလေးနဲ့ဆိုဘယ်သူကတိတာလဲ။မသိပါဘူး။
ဘုရားသည်မဂ္ဂင်ဟာသိတယ်တကယ်သူ့ထဲမှာခေါင်းဆောင်တယ်ပဲတည်ပြောလိုက်မယ်မတ္တမာဒိဋ္ဌိအဲဝိပဿနာမတ္တမာဒိဋ္ဌိဘာသမာဒိဋ္ဌိဟာသည်ဝိပဿနာမတ္တမာဒိဋ္ဌိမတ်တော့မတ်ပဲဝိပဿနာမတ်ဟာလဲဝိပဿနာမတ်ဟုတ်တယ်မလားရှိကဖြစ်ပြမတ်ပါမဲ့အဲ့ဒီမတ်ဟာဘာမတ်လဲအနိစ္စနဲ့မက္ခနဲ့ကိုက်ပါစေအနိစ္စနဲ့မက္ခနဲ့ကိုက်ပါစေဘယ်မက္ခကိုပြောတာလဲဝိပဿနာမက္ခဘယ်မက္ခလဲဝိပဿနာမက္ခဝိပဿနာမက္ခဆိုတဲ့အခါကျတော့သူဘာကိုတွေးလိုက်လဲလို့မရှိတာကိုမရှိတာကိုတွေးကြတဲ့ဟိုကဒီမှာခန္ဓာပြက်သွားတာကိုတွေးတယ်ခန္ဓာမရှိတာခန္ဓာမရှိတာကိုတွေးလိုက်တယ်ဆိုကြတဲ့ဟိုကခန္ဓာကိုသူကတစ်ချက်စွန့်တစ်ချက်စွန့်လုံးလုံးကြီးမစွန့်လိုက်တာလားဆိုနောက်တစ်ခါထပ်မပေါ်နေဘူးလားအစိလေးတွေရိတ်ကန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 ေအစ်ထက်ကထက်ကထက်ကဘာဖြစ်နေ။ဒါဆိုရင်ဒီဟာဝိပဿနာမတ်ကစွန့်တော့စွန့်တယ်ခဏပဲစွန့်တယ်။တည်ငါဝေဒနာဘယ်လိုပါလဲ။တည်ငါစွန့်တယ်။တည်ငါပဲသူစွန့်နိုင်ဘယ်လို။တည်ငါပဲစွန့်တယ်။ဒီခန္ဓာကိုအပီးပိုင်လုံးလုံးကြီးလွတ်ချနိုင်လားမလွတ်ချနိုင်ဘူး။ပြန်ပြီးတော့နောက်တစ်ခုပေါ်လာပြန်ပြီးတော့ပေါ်ပြန်ဟုတ်လားပေါ်လိုက်ပြန်လိုက်ကျလိုက်ဒီကနေစိတ်ကလေးကိုလိုက်သွားလိုက်ခင်ဗျားတို့ကနေပြီးတခါတည်းမှာရထိုင်မယ်ဆိုတဲ့စိတ်ကလေးပေါ်တယ်ကြည့်လိုက်တယ်မရှိတော့ဘူးမရှိမလားအဲ့တိတဲ့စိတ်ကလေးကိုပြန်ပြီးနောက်ကနေညွှတ်ကြည့်လိုက်တယ်ရှိသေးလားမရှိတော့ဘူးနောက်တဲ့ဒီတိတဲ့စိတ်ကလေးကိုနောက်တဲ့စိတ်ကလေးနဲ့ညွှတ်ကြည့်လိုက်တယ်ရှိသေးလားမရှိတော့ပါဘူးနောက်တစ်ခါအိတ်ချာမှာဂျားထဲမှာဂျားပြက်နေတဲ့အတန်တန်ကဂလောင်ဆိုပြီးဝင်လာတယ်အဲ့အတန်ဆိုတဲ့အတန်ကြားလိုက်တော့စိတ်ကလေးကအချက်လန့်တလို့လောင်ဖြစ်သွားသေးတယ်ဟုတ်ပြီလားလန့်သွားတယ်ကြည့်လိုက်တယ်အဲ့အတန်ကရောရှိသေးလားမရှိတော့ပါဘူးအဲ့ပြန်တဲ့သွားတယ်ပါအဲ့မရှိမှန်းသိတဲ့စိတ်ပြန်ကြည့်ရှိသေးလားရှိပါပါအနောက်တဲ့အဲ့မရှိဘူးဆိုတဲ့သိတဲ့စိတ်လေးကိုပြန်ကြည့်ရှိသေးလားရှိပါပါစိတ်တွေကဆိုတရားလူလားလူပါဗျာနှလုံးသင်းလေးကပဲတိသွားုံနဲ့မရဘူးလားမရပါဘူးဗျာဘာလို့သိလဲမရှိပါဘူးမရှိဘူးဆိုတာသိတယ်ဆရာတော်ဆရာတော်ဘုရားကြီးရဲ့သကလုံးနဲ့ပြောတော့ခန္ဓာလေးပျောက်သွားတာကိုသိတယ်နည်းနည်းလေးမြန်လာတော့ဖြတ်မဖြစ်လာဘူးလားဖြစ်လာပါရေကနေဖြစ်လာတယ်ဟုတ်လားအာတချို့ကြတော့ဦးသိန်းကဖြတ်လို့ပြောတော့တို့ကလိုက်ရှာဟာလေလိုက်ရှာဖြတ်ဆိုတာပေါ်လိုက်ပြန်ပါအတူတူပဲလားတူတူပါပဲဗျာဒါလည်းကြတော့ထင်ရှားဖြစ်မှာပေါ့ထင်ရှားကြတော့လည်းအရန်ကိုပဲဖြတ်အဲ့ဒါကြတော့ထင်ရှားလာတာပေါ့ထင်ရှားလာတယ်ဆိုတာဘာတွေအားကောင်းလာလို့ဟုတ်လားဗတိတွေဟုတ်ပြီနော်အဲ့ဒါကတော့အဲ့တော့အထုတ်နေတဲ့အပေါ်မှာလည်းမူတည်သေးတာပေါ့သူတို့အားကောင်းတယ်အဲပျော်တိပျော်ဖက်ဖြစ်နေတယ်ဒါတွေကြွားချအောင်ပါပေါ့ကမ္မထအာယုံကဖြစ်ပျက်ဖြစ်သွားပြီဒါဆိုရင်ဝိပဿနာသမာဓိဋ္ဌိကဘာကိုမြင်လဲဖြစ်ပျက်မြင်လဲဘာမြင်လဲဖြစ်ပျက်မြင်လဲသုံးနာစကားနဲ့ပြောမယ်ဆိုရင်ခန္ဓာကိုစွန့်ခါတိုင်းလာနေကြကိလေသာကိုစွန့်ခဏပဲစွန့်ဘယ်လိုစွန့်ခဏစွန့်တည်ငါဝေဒနာဟုတ်ပြီနော်ခန္ဓာကိုစွန့်ကိလေသာကိုစာရဲအတိုင်းဆိုအဲ့နှစ်ချက်ဆရာတော်ဘုရားကြီးကပြိဿသမုပ္ပါဒ်ကိုကြည့်ပြီးတော့ပြောလိုက်တော့တန်တရာတစ်ချက်တစ်ချက်ရှုခိုက်ပါနားလေလားဟုတ်တယ်လေမရှုဘူးဆိုသူကဆက်မှာဘူးဆက်ရင်သိရင်ဘာဖြစ်မှာလဲနောက်ခန္ဓာအကျိုးမပေးဘူးလားပေးပါဗျာလောလောဆယ်ဒီမှာရှုခိုက်မှာမပြတ်သွားဘူးလားပြတ်သွားပါဗျာဟုတ်ပြီနော်ခန္ဓာကိုစွန့်တယ်ကိလေသာကိုစွန့်တယ်အပြီးစွန့်နိုင်လားမဟုတ်ပါဘူးဗျာခန္ဓာဆိုဘာသူပြောတာလဲကိုရှုနေတဲ့စိတ်ကလေးတစ်လုံးပျောက်သွားတယ်။ကိုရှုနေတဲ့စိတ်ကလေးအတိလေးတစ်လုံးစိတ်ကလေးကိုမရှိမှန်းသိပါတယ်။မရှိဘူးလို့သိလိုက်တာပဲစွန့်တယ်လို့ခေါ်တယ်။မရှိဘူးလို့သိလိုက်တာစွန့်တယ်လို့ခေါ်တယ်။ဟုတ်ပြီနော်။နောက်ကအဲ့လိုမျိုးသိလိုက်တယ်ဆိုကြတဲ့ဥကတဏှာခဏလေးကိလေသာခဏတည်ငါစွန့်ဘယ်လိုစွန့်တည်ငါစွန့်တယ်။အဲ့ခင်ဗျားတို့တိုင်းရှုနေပေါ်လိုက်ပြန်လိုက်ပြန်လိုက်မရှုနေဘူးလားရှုနေပါရှုနေရမှာအဲ့ဒါအဲ့လိုမျိုးသိနေတယ်ဖြစ်ပျက်ကိုသိနေတယ်ဘယ်သူကသိမဂ္ဂင်တရားသိမဂ္ဂင်တရားသိတယ်တမာဒိဋ္ဌိမဂ္ဂင်တမာတမာတမာဝေယမတမာတမာတိပညာမဂ္ဂင်ကနှစ်ပါးတမာရိမဂ္ဂင်ကသုံးပါးဟောပြီနောက်သုံးတဲ့ဒေသနာတစ်ခုတည်းဟာလေးကိုထုတ်ပြပါအောင်မယ်နော်ဥဒေယဓမ္မရေးထားတာရှိဆရာတော်ဘုရားကြီးကဒီစကားလုံးတွေသုံးတဲ့အတွက်ကြောင့်ဒါကတော့ဥပရိပန္နာသထကရမဟာဆရာလေးသားတို့ကဝိပဿနာသမာဓိဋ္ဌိဟာတေဘူးမကအသင်္ခါရိအနိစ္စာရိဝေဒနာပရိဝိမံတတိ
ဘာလို့အာယုန်ထဲမှာပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ဖြစ်လိုက်ပြောလိုက်စိတ်ကလေးတွေအဲ့စိတ်ကလေးတွေဆိုတာသင်္ခါရတရားလေးတွေစိတ်တွေဟာသင်္ခါရတရားဟုတ်လားမှန်ပါဗျာကြားတယ်နားနဲ့တန်ကပြုတ်ပြင်လို့ကြားတယ်ဟုတ်ပြီနော်ဒါဆိုမှတ်ထားလိုက်ခင်ဗျားတို့ရှုနေတဲ့အာယုန်ထဲမှာပေါ်လိုက်ပြောလိုက်လေးတွေဖြစ်လိုက်ပြောလိုက်လေးတွေဖြစ်တဲ့စိတ်လေးတွေဟာသင်္ခါရအတေဘူးမကသင်္ခါရတရားလေးတွေကိုအနိစ္စာတိဝတိနာဒါလေးကမမြဲဘူးပဲပရိဝိမန္တရိစူးစမ်းစင်ကြင်နေတယ်ဘယ်လိုပါလဲမမြဲဘူးလို့စူးစမ်းစင်ကြင်နေတယ်စူးစမ်းစင်ကြင်နေတယ်ဆိုတဲ့အခါကျတော့ဒီမှာပညာမဂ္ဂင်ကမှအဲ့ဒါကိုလုံနိုင်တယ်ဘယ်သူကလုံနိုင်ပညာမဂ္ဂင်ကမှလုံနိုင်အာယုံကတော့ခင်ဗျားတို့ဖြစ်ပြပြတယ်ဗာလဲဖြစ်ပြခင်ဗျားတို့ဗန္ဓမာတော့ဗျာတစ်ချက်လိုက်ဒီမှာကိလေသာနဲ့အဲဒီကမက်ကင်နေနဲ့ဘန်းထဲမှာနေရာကတော့မလုပ်နေလဲဟုတ်တယ်လေနေရာဘာဖြစ်လဲခဏတော့ဖြစ်ပြလေးဝိရိယလေးစိုက်တော့မြင်နေတဲ့မြင်ပြီးတဲ့အခါကျတော့ဟောငါဒါဖြစ်ပြမြင်တာနဲ့တူတယ်ဆိုတော့ငါလည်းပါဝါခဏဖြစ်ပြကဟောပျောက်သွားတော့ဟောမနေ့ကငါမြင်တဲ့ပုံစံခုလည်းမမြင်တော့ပါလားဒီနေ့ငါဘာဖြစ်လဲဆိုဘယ်သူကဥပွားပြန်ဟောဘုန်းကြီးကဟောရတယ်ဒီစိတ်ပြန်ရှုအောင်ပါပဲဒီစိတ်ရှိသေးလားလို့ပြန်တွေးဆိုတော့မကင်ဟာပြန်ပါဗျာတခါလေကျတော့ပြင်းသွားတော့ပြင်းနေဆိုတာတခြားလားမပြော့တာလားမပြော့ဘူးဆိုတာပြင်းတာဒီအာယုံကိုသူမကြည့်ချင်ဘူးဒီဟာလေးကိုရှုနေရတာမပြော့ကမ္မထန်အာယုံမှာမပြော့အဲ့ဒါဒေါသအနုစာလေးအဲ့ဒါဒေါသအနုစာမကြိုက်မုံညံပြောတာမဟုတ်ဘူးနော်မုံညံကဖြစ်ပျက်ကိုဒရဇက်တွေ့တယ်ဖြစ်ပျက်ကိုဒရဇက်တွေ့ပြီးတော့မှညီးခွေတယ်ဒရဇက်တွေ့ပြီးတော့မှညီးခွေတယ်အဲ့ဒါဘာညာဘုံဘုံအခုကဖြစ်ပျက်ကိုပြင်းပြီးတော့အဲ့ဒါကြတော့ကိလေသာဝင်သွားတယ်အဲ့လိုမျိုးခင်ဗျားတို့ဘာတပြန်ကြားတပြန်ဘာနဲ့ပါဘာတပြန်ကိလေသာဝင်နေတာလည်းမကင်ကတစ်ချက်ပဲပေါ်တယ်ကိလေသာကတဏှာမှာ59မိနစ်လောက်ပေါ်နေရင်တော့အဲ့ဒါဆိုရင်တော့ဘာတပြန်ဘာတပြန်ပေါ့ဒါမှမဟုတ်ကြားတပြန်ကြားတပြန်ပေါ့လားဘာကလေးကိုမရောက်နိုင်ဘူးပေါ့တရားထိုင်လိုက်အောင်ပဲထိုင်လိုက်တယ်အဲထိုင်လိုက်တယ်တောင်းတွေးမြောက်တွေးဩနိုင်ငံကြီးကလည်းငါဘာလို့ကောင်းရဘာလို့ကောင်းဩနာရီစိတ်သွားတော့တီဖုန်းထဲမှာသူကလည်းပြေးထားတယ်လေသူကအချိန်လွန်သွားမှစိုးကျင်တယ်လေအချိန်လွန်သူကအခွန်ဆောင်အောင်ပါဘူးခင်ဗျားတို့ပူထိုင်လိုက်တော့ဘာဖြစ်တာမှတ်လို့အဲတော့အဲ့ဒီဥစ္စာတွေကဒါဘာနဲ့မှကိလေသာနဲ့ဒါနဲ့အဲ့လိုမျိုးအကုသရာအခုပြောတာတော့မှပဲဟောကလေးကြနေတော့ကဆိုရင်တရားဟောရင်တရားတွေနားမလဲသားထဲမှာကြီးစရာလေးပါသွားရဲ့ပြန်တဲ့ခါကျတော့ကြီးစရာလေးပဲဘာဖြစ်နေလို့ကလေးဖြစ်တရားကကိုမတခါမှမချုံဘူးတော့နားမလဲဒါကြတော့ပုံမြင်လေးပြောလိုက်တယ်အဲ့ပုံမြင်လေးကိုဘာတရားဟောလဲဆိုအဲ့ပုံမြင်ပြန်ပြောပြဒီတဲ့ခန္ဓာနဲ့ဟတ်တာတွေရှုတာတွေဘာတွေကြတော့နားမလဲတော့နားမလဲဘူးဆိုရဲ့ဒီပေါ်မှာအာယုံကမကျက်စားနိုင်ဘူးတော့ပေါ့အဲ့လိုလုံးလက်ချလဲလိုက်နေမယ်အဲ့ဒါနဲ့နှစ်ပေါင်းဘယ်လောက်ကြာသွားလဲဆိုတဲ့ခါကျတော့ဟိုအဲ့ဒါနှစ်နဲ့ချီကြာတယ်အဲ့ဒါနဲ့နှစ်နဲ့ချီကြာဘာတဖြည်းဖြည်းနဲ့နည်းနည်းနားလဲလားဩလက်ဆက်တော့ငါ့ကိုပြောနေတာနဲ့တူတယ်ဒီလိုလောက်ကတည်းနဲ့တူတယ်မသိလားဘူးလားသိလားအာသိလားပြီဆိုခင်ဗျားတို့ကမက်ကင်နေဖြစ်မက်ကင်နေမက်ကင်နေဖြစ်မှလဲဖြစ်ပြက်ကမမြင်ပဲဖြစ်ပြက်မမြင်ပဲနဲ့တရားဒီမရောက်ပဲဖြစ်နေအောင်မပြောတော့ပြီးမြင်လိုက်တော့မယ်ยีไม่見แล้ว見ได้ลูกขี่ไล่တော့ได้มั้ยเนาะได้ครับเออဒီမှာကဝိပဿနာတမာဒိဋ္ဌိကဘာလုံးနေလဲလို့မေးတော့ဒီတိဘူးမကသင်္ခါရတဲ့အနိစ္စာတိဝတေနာပရိဝီမန္တတိဒါလေးတွေဟာအနိစ္စာပဲအစရှိသည့်အပြင်စူးစမ်းဆင်ခြင်နေတယ်ဘယ်သူကစူးစမ်းဆင်ခြင်ဝိပဿနာတမာဒိဋ္ဌိဘယ်သူကိုစူးစမ်းဆင်ခြင်လဲကိုရှုနေတဲ့အာလစိတ်လေးကဖြစ်လိုက်မတွေ့လားဘူးလားတွေ့ပါပါခါလေးကလည်းရုပ်တွေကိုတွေ့တယ်အာရှင်များတပည့်တော်ဒီနားမှာမျက်နှာနားမှာဇက်ဟိုဒီကောင်ကလည်းတကယ်ကိုဖြစ်လိုက်ပဲအာဦးစင်းကပြောတယ်ရင်ညွတ်မထားတော့ရင်ညွတ်မထားတော့ရင်ညွတ်ကျွန်တော်ရင်ညွတ်မထားတော့စိတ်ကိုမတွေ့သေးဘူးမတွေ့သေးပဲနဲ့နှလုံးခုန်တာတွေကိုသွားတွေ့တယ်ဒုက္ခနဲ့ဖြစ်ပြက်ကဒါလားမသိဘူးစဉ်းစားကြည့်လိုက်တယ်ကြည့်လိုက်တယ်ဟုတ်တယ်ဒါလေးတွေကပျောက်သွားတယ်ဘာလုပ်နေလဲစူးစမ်းအနာတော့စိတ်ကိုတွေ့တယ်အာတိတဲ့စိတ်ကလေးလွင့်တဲ့စိတ်ကလေးကြည့်လိုက်ရှိသေးလားမရှိပါဘူးခင်ဗျာစဉ်းစားရတဲ့ဆိုတာစိတ်ပဲစဉ်းစားတဲ့စိတ်ကြည့်လိုက်ရှိသေးလားမရှိပါဘူးခင်ဗျာအရှုခံဘက်ကလည်းဒိဋ္ဌိပြုတ်ရမယ်ရှုဉဏ်ဘက်ကလည်းဒိဋ္ဌိပြုတ်ရမယ်
ဒါကြောင့်ဦးသိန်းကစိတ်ကိုပြောတာ။ဘာဖြစ်လို့လဲဆိုရှုညံမှာသာကျန်မှာဆိုလို့ဘာမှသာကျန်ရှုညံမှာကျန်တာစဉ်းစားကြည့်ရှင်ဘာမှာအာယုံဘက်ထဲမှာပေါ်နေတယ်ပေါ်လိုက်ပြောလိုက်လေးတွေခန္ဓာထဲမှာတိလိုက်ရင်အရှင်ပြားရုပ်ပိုင်းဒီတို့ကတော့ကာယ ानु ဘသနာတမားဆိုရင်ရုပ်တွေကိုကြည့်တော့ဒီပေါ်မှာကြံတာပါနော်နည်းနည်းတော့ရုပ်တွေကဘယ်လိုပဲလက်ခေါင်းကနေပြီးတော့ခြေထောက်ကိုကြည့်လိုက်အကုန်လုံးကခါတဲ့ရှင်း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 တုတ်တုတ်နဲ့တခါတဲ့တဖြတ်ဖြတ်နဲ့ပြစ်လိုက်ပြစ်လိုက်ဖြစ်နေတယ်ခါကျတော့အဲ့ဒါမိမ့်မိမ့်ပြီးတော့ပျောက်တယ်မသိနေဘူးလားဆိုတော့သိတယ်သူလိုက်ရှာတယ်အဲ့ခါကျဘာဖြစ်ရမှန်းမသိတော့ဘူးဟောသူကစိတ်တော့ကြံတာဘာသာကြံစိတ်ကြံနေသေးရဲ့အဲ့စိတ်ကိုသိစိတ်ကိုအဲ့ဒီအတိကိုအဲ့အတိကိုစိတ်လို့ပြောနေတာအတိကိုစိတ်လို့ပြောတာဘုကုဥပနိတ္တယဆိုရင်တော့အရှိကဖြစ်ပြတ်လွင့်လွင့်တဲ့စိတ်သိရင်သိရတယ်တို့ကတော့နည်းနည်းယူလို့ထိတယ်ဘာလို့ယူလဲထုလဲဆိုခဏခဏခဏကလေးဒါကိုခဏခဏပြောလာလို့နောက်ကရှုလိုက်တဲ့ဘယ်သူကသိတာလဲစိတ်ကမက်ခင်ကအဲ့မက်ခင်ပြန်ကြည့်အဲ့လိုပြန်လှုပ်တက်လာအိမ်မကင်ကိုပြန်ကြည့်ခါကျတော့အဲ့လိုကြည့်မတတ်ဘူးညာတော့အဖြစ်အိမ်မကင်ကိုကြည့်မတတ်ပြန်ပြီးတော့ဘာကြောင့်လဲဆိုတော့ तू ကသူများဟုတ်ပဲလိုက်ကြည့်သူများဟုတ်ပဲလိုက်ကြည့်သူကိုသူကြည့်ရသူကိုသူကြည့်ဆိုတာကလည်းဒီစိတ်ကတစ်ဆက်တည်းဖြစ်တာမဟုတ်တာ तू လည်းဖြစ်ပြီနောက်တစ်စိတ်နောက်တစ်နားလဲလားဒီနောက်တစ်စိတ်ကလည်းခုနမြင်တာတွေအတန်တွေကြားတာတွေရားတာတွေလောက်ပဲညွတ်တယ်ဆိုတော့ तू အသိကို तू ပြန်ပြီးတော့မညွတ်တတ်ဘူးမတည့်တတ်ဘူးနှလုံးသွင်းမတတ်ဘူးဒီပေါ်ပြန်နှလုံးသွင်းလို့ဒီပေါ်မှာပြန်နှလုံးသွင်းလို့မတတ်ဘူးဆိုသူ့ကိုမရှုဘဲထားရမရောက်ဘူးလားရပါဘူးသူ့ကိုမရှုဘဲထားရင်သူ့ကိုပါသွားပြီးခိုးလို့ရပါဘူးခိုးလို့ရလို့သကလုံးတွေထွက်လာတာပေါ့ဘာထွက်လာလဲအဲ့ဒါမဲ့တော့အဲ့လိုလုံနေတယ်အရှင်များအဲ့ဒါမှန်လားမသိဘူးယောဂီတော်တော်များများအဲ့သကလုံးမေးတယ်အဲ့ဒါမှန်လားမှန်လားမသိဘူးမှန်လားမသိဘူးမှန်လားမသိငါဟုတ်သေးလားဟုတ်လားမသိမဟုတ်လားမသိဆိုခဲ့တာအဲ့ဒါဘာပဲလဲမသိဘူးစိတ်ပဲမဟုတ်လားကိုစိတ်နဲ့ပဲစကားပြောကြည့်ရအောင်အဲ့ဒါဘာပဲလဲစိတ်ပဲဗျာဟိုပထမနည်းနည်းတော့သူမြင်လာတာပေါ့တတတတဖြည်းဖြည်းမြင်ပြီးတော့ဒါဟုတ်လားမသိမဟုတ်လားမသိဆိုအဲ့ဒါဘာပဲလဲစိတ်ပဲအဲ့ဒီစိတ်ကိုပြန်ရှင်းမရှုရင်သူခိုးမယ်မရှုရင်ခိုးမယ်ခိုးတယ်ဆိုတာခဏခဏပေါ်ရင်ခဏခဏဝီစီကိစ္စပေါ်ရင်မဆုံးဖြတ်နိုင်ဘူးဝိသေဝိသေကိတာပေါ်ရဲ့ဆုံးပြန်ပါအဲ့ဒါကြောင့်မိုးကုတ်ဆရာတော်ဘုရားကြီးကနိဝရဏဆိုပြီးဟောတာဘုရားရှင်ကိုယ်တော်မြတ်ကြီးတို့ကနိဝရဏဆိုပြီးတော့နိဝရဏဆိုတာကုသိုလ်တွေကိုဒီမှာတော့မှတ်ခင်ပေါ့ဗျာဘုရားတို့ဝိပဿနာရှုတယ်ဆိုရင်ဝိပဿနာဉာဏ်ပါလေဝိပဿနာဉာဏ်အဲ့ဒီဝိပဿနာဉာဏ်ဖြစ်မှာဆိုလို့ပိတ်ပင်လိုက်တဲ့ဘုသူ့တပိတ်ပင်တာဝိပဿနာဉာဏ်ကိုပိတ်ပင်လိုက်တာဘုသူ့ကပိတ်ပင်ဘာမှပြည့်ဆက်စိမ့်မှပြည့်တယ်အဲ့တော့ခဏတော့လှုပ်ပေးလိုက်ခဏတော့ဗာလှုပ်လိုက်လှုပ်ပေးလိုက်အဲမဟုတ်ဘူးသေးဘူးနဲ့တူတယ်ဟုတ်အဲ့အဲ့ဒီဟာကိုပြန်ရှူသူ့ကိုပြန်ရှူတန်တရားစိတ်ပေါ်သွားတယ်တန်တရားဆက်ရပြန်သူ့ကိုပြန်ပြီးတော့ရှူဖြစ်ပြမြင်ခါစမှာစိတ်ဓာတ်ဥပဒနာမပိုင်သေးခြင်းဘယ်လိုပါလဲစိတ်ဓာတ်ဥပဒနာမပိုင်အဲ့ဒီစိတ်ကဘယ်စိတ်လဲတန်တရားတတဲကောစိတ်တရားရုပ်လားမသိဘူးတရားစိတ်လားမသိဘူးဆိုတော့အဲ့ဒါလေစဉ်းစားတာမဟုတ်ဘူးလားစဉ်းစားတာဘာသူလဲစဉ်းစားအဲ့ဒါစိတ်ပဲမဟုတ်ဘူးလားဟုတ်ပါဘူးဗျာသူ့ပြန်ပြီးတော့မဆုံးဖြတ်နိုင်ဘူးဟုတ်တယ်မလားဒါမဟုတ်လားမသိဓမ္မနေလားမသိဘူးမဆုံးဖြတ်မဆုံးဖြတ်နိုင်ဘူးဆိုရင်အဲ့ဒါလေစိတ်အဲ့ဒီမဆုံးဖြတ်နိုင်တဲ့စိတ်ရှိနေရင်ယင်ပူတဲ့စိတ်လည်းရှိတယ်ဟုတ်လားခင်ဗျားတို့လွယ်အောင်ပြောတာပါဠိလိုတစ်လက်ဗမာလိုတစ်လက်ပြောတာပေါ့ပါဠိလိုဆိုရင်ကုတ်ကုတ်ဆာပါဠိလိုဆိုရင်ကုတ်ကုတ်ဆာပါဗျာမဆုံးဖြတ်နိုင်ဘူးဆိုတာကတန်တရားရှိတာမဆုံးဖြတ်နိုင်တာကတန်တရားပါဗျာရင်ပူတာကကုတ်ကုတ်ဆာဩငါသိရင်တော့အပေချောင်းမလားမသိဘူးငါသိရင်အပေချောင်းမလားမသိဘူးသူများတွေကတော့ပြောတယ်သူများတွေကတော့တို့ကတော့မြင်နေတယ်ငါတော့မမြင်ပါဘူးတချို့လို့ပြောတယ်ငါတော့မမြင်ပါဘူးရှင်ထဲမှာအပူလုံးလေးပါတခါတည်းကြတော့ပေါ်ဘူးလားပေါ်ပါဗျာသိကြလားသိကြပါတယ်ဗျာဩအင်တာနက်ကနေညာရှာကြည့်ပြီးဟောနေလားမသိဘူးဒါဆိုရင်ဒီဥစ္စာတွေဘာလောက်ကမှလဲလို့ပဲသူတို့ပေါ်လာရင်သူတို့ပြန်ရှူဦးသင်းကအကျေတဝဲမဟောဘူးအ
ခွေဖွင့်တဲ့ထဲမှာပါလိုက်မယ်ဆရာတော်ဘုရားကြီးတို့ကတော့စာနဲ့ပေနဲ့တေချာကျန်ငယ်နဲ့ကြည့်ပြီးတော့និဝရဏဆိုပြီးဟောလိုက်မယ်ဒါကိုပြောတာပဲသူပေါ်လာရဲ့သူကဘယ်ထဲမှာပေါ်ပါစိတ်ထဲမှာပေါ်ဘယ်မှာပေါ်စိတ်ထဲမှာပေါ်ဘယ်ချိန်ပေါ်ရှုကျန်တဲ့အချိန်ကိုကိစ္စမရှိဘူးကျန်တဲ့အချိန်ကတော့ထားကြပါဆိုဆရာတော်ဘုရားကြီးပြောသလိုတေလည်းသူ့လွတ်ထားလိုက်တော့တေပလိစီတော့ဘာမှမတက်နိုင်ဘူးဒီရှုတဲ့အချိန်လေးမှာပေါ်ရင်တော့နစ်နာတာပေါ့တနေ့လုံးနေမှာခင်ဗျားတို့ကဘယ်နှနာရီရှုလို့တော့အဲ့လိုမျိုးဥစရာမေးတဲ့အခါကျတော့တရားမထိုင်တဲ့ပုဂ္ဂိုလ်များအဲ့လိုသမေးလို့တော်ပါမလားတော်ပါပါမမေးတော့တနားရီလောက်ထိုင်တယ်ညဝါရီလားမသိမိနစ်40လောက်ထိုင်တယ်ဦးစင်းတို့တယောက်ကပြောတယ်တို့တော့တနားရီမထိုင်ဘူးမိနစ်40ပဲထိုင်နေတော့အဲ့တော့ဆိုရင်အဲ့ဒီအချိန်လေးမျိုးမှာပေါ်ရင်တော့ဒါကတကယ်ချက်ကောင်းကြမှာလာနှောက်ရက်တဲ့နိဗ္ဗာန်ကိုသွားဖို့လုံနေတဲ့အခါကျမှသူကဘာလုပ်လာသူ့ကိုပြန်ဦးစင်းအခုမပြောလိုက်ဘူးလားပြောပါပါဟောမှတ်သွားဩဟုတ်တယ်ဒီဥစ္စာဝီစီကိစ္စလို့ခေါ်တယ်ငါကတော့ဒီဥစ္စာခဏခဏပေါ်တယ်အဲ့ဒီစိတ်ခဏခဏပေါ်တယ်ဦးစင်းဒီနားမှာရက်ပြီးတော့ဒါနည်းနည်းကြာကြာပြောရတယ်ဆိုတာကိုတရားထိုင်တော့ကပေါ်လာတာကိုလှုပ်ခိုင်းတယ်ဆိုတော့သိအောင်ပြောတာနောက်ဆိုဦးစင်းကမေးတယ်ခင်ဗျားတို့ကတောင်းကဖြေမယ်မေးလိုက်ဖြေလိုက်ဆိုခင်ဗျားတို့ကအဲ့ကိုမပါပါဘူးတရားထိုင်တဲ့အချိန်တည်းကိုမပါပါဘူးဗျာတရားထိုင်တဲ့အချိန်တည်းမပါပါဘူးဆိုတာတရားထိုင်အိတ်စိတ်ကပေါ်လာရောမဟုတ်သေးဘူးနဲ့တူတယ်ပေါ်လာတဲ့အချိန်မှာလှုပ်လို့ပေါ်လာတဲ့အချိန်ကျမှပါမဟုတ်ဘူးဒီလိုပေါ်လာရင်ဒီလိုဒီလိုပေါ်လာရင်အဲ့ဒါကိုအိတ်စိတ်မှာမေးပြီးတော့ဟာမရသေးပါဘူးငါတော့ဘာမှမမြင်သေးပါဘူးဒီလိုဆိုမြင်လာငါတော့ဘာမှမမြင်ဘူးဒါပေမဲ့ဘာမှကိုမြင်တယ်မမြင်တယ်ခဏတာအဲ့လိုမျိုးတွေတွေးတဲ့ဟိုအဲ့ဒါဘယ်သူကတွေးတာလဲစိတ်ကတွေးတာအိတ်စိတ်ကိုပြန်ပြီးတော့မြင်ပါဘူးဝိပဿနာအစဘာမှမမြင်တဲ့စိတ်ကဆရာတော်ကြီးတောင်းမှာခါတဲ့ပြလိုက်ခဏသူများလျှောက်ပြောမနေနဲ့ဝိပဿနာအစဘာမှမမြင်တဲ့စိတ်ကကြည်ရတာအဲ့ဒီခက်ကလေးကသူ့တော့ပြောပုံရတပည့်တော်တို့ဘာမှမမြင်ပါဘူးအိုးဘုန်းကြီးတရားဆန်းဆန်းနေပြရလို့မပြောလိုက်ပါနဲ့ဝိပဿနာအစဘာမှမမြင်တဲ့စိတ်ဟောတယ်မလားဟောပါဘူးဟောလားဘောကတိကတမဟုတ်ပြောကပြတော့ဒီမှာဆိုပြတော့အဲ့ဒါကြောင့်ဒါဆိုရင်အဲ့လိုမျိုးဝန်ထဲမှာတရားထိုင်ရင်တန်လန်းနဲ့ပေါ်လာတဲ့ရှူရင်ပေါ်လာရင်အဲ့ဒါတွေကဘာတွေပဲလဲစိတ်အရှုခံအဲ့ဒါဘာလဲအရှုခံအဲ့ဒါစိတ်အရှုခံတနည်းအားဖြင့်ကိလေသာဈာခိုးဘာလဲကိလေသာဈာခိုးကိလေသာဈာခိုးတာများနေရင်ကြာတယ်ကိလေသာဈာခူတာများရင်ကြာပဲကြာဘာကြောင့်ကြာကိလေသာဈာခူမခူဘူးဆိုရင်မြင်တယ်တတ်တော့အကူရှင်းပါလို့ကိုရှုနေတဲ့ရှေးစိမ့်နဲ့နောက်စိမ့်ရှေးစိမ့်နဲ့နောက်စိမ့်ရှေးကဖြစ်ပြက်နောက်စိမ့်ရှေးကဖြစ်ပြက်နောက်စိမ့်ခဏတဏှာကြီးထိုင်တဲ့အချိန်မှာတဏှာကြီးအဲ့လိုပျော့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 သူမခူဘူးကိလေသာမခူဘူးဆိုရင်မြင်တယ်ဝိပဿနာမှတ်ကန်တယ်လောကုတ္တရာမကူးနိုင်ဘူးလားကူးကိုကူးရတယ်ကူးတယ်ဘာလို့လဲဆိုဒီညာရင့်ပြီလေမခိုဘူးဆိုရင်မခိုဘူးဆိုရင်ခင်ဗျားတို့အသိနဲ့ပဲပြန်တွက်ကြည့်ဘာနဲ့တွက်အသိနဲ့ပဲသူဘာလို့သိနေလဲတိတိယကိုသိနေတယ်မနေ့ကပြောလိုက်တယ်ဒီမှာညွတ်တဲ့စိတ်ကလေးကြည့်လိုက်ဒီမှာလွင့်တဲ့စိတ်ကလေးကြည့်လိုက်မရှိတော့ဘူးလို့သိတယ်ဒီသိတဲ့စိတ်ကလေးကိုကြည့်လိုက်မရှိတော့ဘူးလို့ဒါလေးကိုဇက်တိုင်လိုက်သွားတဲ့အခါကျတော့တီးလိုက်ပြောင်းသွားလိုက်တီးလိုက်ပြောင်းသွားလိုက်တီးလိုက်ပြောင်းသွားလိုက်ဖြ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 က်မသွားနိုင်ဘူးလားဇက်တိုင်တီးပြီဘလို့ဇက်တိုင်တီးဖြက်ပြက်နဲ့မှတ်နဲ့ကြိုက်ပါစေဆရာတော်ကြီးစကားယူသုံးလိုက်ပါဦးဒီဘက်တော့ခဏငါပါဗျာဖြက်ပြက်နဲ့မှတ်နဲ့ကြိုက်ပါစေဘာနဲ့ဘာနဲ့ဖြက်ပြက်နဲ့မှတ်နဲ့ကြိုက်ပါစေခင်ဗျားတို့အဲ့ဒါလေးကိုဘယ်လောက်များထိန်းထားနိုင်လဲအကြာကြီးမနိုင်ပါဘူးတဲ့ဒီအတူကိုတွေ့ဖြစ်မှာတာဖြစ်ပြန်လေမနဲ့ကိုက်ဘာနဲ့ဘာနဲ့ကိုက်ဖြစ်ပြန်လေမနဲ့ကိုက်ခင်ဗျားတို့မြင်နေအတိပတ်ချမ်းရပဲပြောသူဘာကိုသိနေလဲဖြစ်ပြန်လေဖြစ်ပြန်နေမနဲ့ကိုက်တယ်ဆိုတော့ရှေ့ရပြတ်သွားတယ်နောက်ကသိရှေ့ရပြတ်သွားနောက်ကသိဆိုပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ဖြစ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 ်ရေးရေးရေးမသိဘူးလားသိပါဘူးဟုတ်ပြီနော်အဲ့ဒါကိုဇက်တိုင်းသိတယ်9မိနစ်ဇက်တိုင်းသိတယ်မခိုးဘူးဆရာတို့ရအဲ့လိုကြင်ဟန်တာ10မိနစ်ဇာတိတည်းမခူမခူဘူးဆိုရင်ဖြစ်ပြက်ကြီးပဲမသိနေဘူးလားအဲဒါကိုပြောချင်တာ
မခိုးဘူးဆိုရင်သူဇက်တိုက်ဘာဘယ်တိသွားလားဟုတ်လားပြန်ပါချက်လားအဲဟိုထဲမှာရှုပ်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 ဒါတွေကိုပဲမတိလာဘူးလားမတိလာဘူးအဲဒီလိုဇက်တိုက်တိတဲ့ခါကျတော့ခဏတော့မှစိတ်တစ်မျိုးပေါ်လာတယ်ဖြစ်ပြည့်ကြီးပဲရှိတယ်ဆိုတော့စိတ်တစ်မျိုးပေါ်လာတယ်အဲ့လိုပေါ်လာတာဒုက္ခကိုခံချရတယ်အဲ့ဒါဘယ်သူကိုကူးရမှာလဲပါလေဒါမကူကူးတော့ပါမက်လေလောကရာမကိုဦးသိန်းကသင်ထားပေးတယ်သူဘာသိနိဗ္ဗာန်မသိနိဗ္ဗာန်မသိခင်နိဗ္ဗာန်အာရုံမပြုတ်ခင်ဒုက္ခကိုခံချရတယ်နိဗ္ဗာန်မြတ်ဟုတ်တယ်ခွှေရှိရှင်ကဦးသိန်းသင်ခိုင်းတယ်ဆုခိုင်းတယ်လေဒီလောကရာမကဘာကိုသိဒုက္ခကိုပြောဒီပါဒါဆိုရင်ခမားတို့နိဗ္ဗာန်မရဘူးသောတာပတ္တိမတ်ဝန်ထဲမှာမပေါ်လာဘူးဆိုရင်ဘာမပေါ်လာသောတာပတ္တိမတ်မပေါ်လာအဲ့ဒါဘာကိုမပန်းချနိုင်သေးလို့လဲဘာကိုမပန်းချဒုက္ခကိုမပန်းချနိုင်သေးဘူးဆိုတာဘယ်လိုမမြင်သေးလို့လဲပြည့်ပြည့်ကိုဇက်တိုင်တဒန်းလေခက်ကြာကြာလေမမြင်သေးဘူးအဲ့လိုမြင်မှပဲပြောပလိုက်ပြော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 လိုက်ဆိုခင်ဗျားတို့ရဲ့စိတ်ကလေးကဖြစ်ပြက်ထဲရောက်သွားတယ်ဘယ်ရောက်သွားဖြစ်ပြက်ထဲရောက်တယ်ဟိုမှာခင်ဗျားတို့မီးလေးရောက်သွားဟိုမှာကြည့်လိုက်လဲမီးလေးဒီမှာကြည့်လိုက်လဲမီးအောင်နောက်ကြည့်လဲမီးမီးလေးရောက်သွားဟဲ့အားလုံးမီးလောင်နေတယ်ဆိုမှဖြစ်ဘူးလားအခုဒီမှာလဲခင်ဗျားတို့ရဲ့စိတ်ကလေးကဘယ်ထဲရောက်သွားဖြစ်ပြက်ထဲရောက်သွားဟဲ့ဖြစ်ပြက်ကြီးရဲ့ရှိနေတော့ပုံလုံးအောင်ပြောတာနော်အဲ့တော့စိတ်ကဘယ်လိုဖြစ်သွားအဲ့ဒါဟာဘာလေတံလဲဒုက္ခကိုပိုင်ချရတဲ့လေတံဘာလေတံဒုက္ခကိုပိုင်ချရတဲ့လေတံဒုက္ခကိုမြဲမြဲပိုင်းချနိုင်ရဲ့နိဗ္ဗာန်ကိုမြဲမြဲရမယ်နိဗ္ဗာန်ခဏထားပါဦးမြဲမြဲရမယ်အဲ့ဒါသူဒီလောကုတ္တရမတ်ကဘာကိုပိုင်းချဒုက္ခကိုပိုင်းချဒုက္ခကိုပိုင်းချမှဒုက္ခချုပ်ရအောင်မြဲမြဲမြန်ကတုတ်ဝင်သွားတယ်ဒုက္ခချုပ်ရအောင်စိတ်ကလေးကအဲ့ထဲကိုရောက်သွားတယ်စိတ်ကအဲ့ထဲကိုရောက်ဘယ်ထဲကိုရောက်ဒုက္ခဒုက္ခချုပ်ရဟိုရောက်ဖို့အတွက်ဒုက္ခကိုပိုင်းချသိရမယ်ဒုက္ခကိုပိုင်းချနိုင်ဖို့အဲခါကျဆရာတော်ကြီးကဟောတယ်အာတရားအထုတယ်ဆိုတာဒုက္ခပိုင်းချသိဖို့မပြောဘူးလားခဏခဏဒုက္ခဆိုတာဘာလို့ပြောတာဖြစ်ဖြစ်ကိုပြောတာအဲတော်တော်လာတော့မယ်ဒုက္ခဆိုတာဖြစ်ဖြစ်ကိုပြောတာဖြစ်ဖြစ်ဆိုတာခင်ဗျားဘယ်လိုမြင်လိုက်လဲဘလို့မြင်လိုက်လေခဏအပြုတ်ခဏနားလေသလိုပြောခဏနားလေသလိုတာမသာလျင်ခင်ဗျားတို့ကဆုံးပြည့်ချက်ကဒီကိုချနိုင်မှဒီဘောကိုစိတ်ကလေးကတဲလို့ရတယ်ဒီဘောကိုတဲလို့ရသွားမှဒုက္ခကိုပိုင်းချလို့သူချုပ်သွားရင်ဘူးသူချုပ်သွားရင်ဒုက္ခချုပ်သွားရင်ဘာပေါ်လာမလဲမပေါ်လာဒုက္ခချုပ်သွားရင်ဒုက္ခချုပ်ရပေါ်လာမှာပေါ့ဒုက္ခချုပ်ရအဲ့ဒုက္ခချုပ်ရကိုညံကတော့ဝင်နေမျက်မှောက်ပြုတာကိုတရားမတ်ဒါကလောကဒီလောကီလောကုတ္တရာမတ်ကတစ္ဆာဒုက္ခချုပ်တာကနိရောဓသလိုသွားမှာနားလဲလားဒါဆိုရင်ခင်ဗျားတို့ကရတယ်လေဩနိဗ္ဗာန်မတ်ဖို့ကိုရတူတူနဲ့ရပါမယ်ပါမလေးဆူတောင်းလိုက်ရတာဆုံးနေပါလေကတ်တဲ့ခါကျတော့ဩမညာပုံညာများများရပါလို့ဤဩအသက်တွေပါလေကြီးတဲ့ခါကျတော့ယောဂါတွေရတယ်များဩထိုင်ရတာလဲဒုက္ခထားရတာလဲဒုက္ခအိတ်ညံ့ကြလဲအိတ်မပြောဘူးအနာလေးနဲ့နိုးနေတယ်ခန္ဓာကိုယ်ကဟိုဘက်လှစ်လိုက်တယ်နာကြီးပေါင်းနေရတယ်ဖြစ်တယ်တချို့ဓမ္မကြီးတွေဘာတွေဥစဉ်စီဖုံးဆက်တာပေါ့နော်ပြောကြတော့တော့ခင်ဗျားတို့မှလည်းဒီလိုဖြစ်ခြင်းလည်းဖြစ်မှာဩဒုက္ခပဲဘာပဲညာလဲဆိုတာဆိုရှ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 ုခန္ဓာကိုယ်ကိုဓမ္မအခါကျတော့ခဏဆူတောင်းတယ်မညံပူညံရခြင်းနဲ့မညံပူညံနောက်မှကျတော့စိတ်ကပြောင်းတာဘာပဲရခြင်းမညံမညံပူညံပဲရခြင်းမညံပူညံအခုဒီမှာနှီးပေးနေတယ်ဘာလဲနှီးပေးနေတယ်တော့ရမယ်မြန်မြန်ဘလို့ဘလို့တော့ဗာမင်းကြီးကိုနီးသိရင်လှုပ်လို့တက်ရင်လှုပ်လို့တက်ရင်နီးရလဲတီးရကိုကတိုင်းကလည်းလှုပ်လို့ရလဲတက်အောင်ပါဘာဖြစ်လို့လဲဆိုတော့ခါကြတာဒီမှာရှိရလေစင်းစင်းရဲရဲကြည့်ပြီးရတာရှိချမ်းချမ်းသာသာကြည့်ပြီးစင်းရဲတာဘာကြောက်လဲပင်ပင်မမကြည့်ရတာဘာကြောက်လဲကြာနေတာဘာကြောက်လဲနှင်းနှင်းရတာရှိတယ်နှင်းနှင်းရတဲ့ပုဂ္ဂိုလ်လဲရှိတယ်အဲ့တော့ပြောလိုက်ပါဦးဝေဖန်ပေးလိုက်ပါဦးနော်
Nào đây cô lại cứ bước gì vậy? Đi cả cô nè. À, hậu đây hậu đây hậu đây. À, ngang lớp đó đám chưa bước đây. Đám chưa. Ai sợ hậu lôi chơi luôn. Ngã thay này đúng không? U thế hậu nào thằng gì nó đâu chụp hết rồi. À, tôi có mấy gì này là già bi. À, đi cả không ai rủ. Giá sugar mới xuống thì bao nó. Bà biết làm gì? Chưa bước đây. Ai cả già đó lại cái chi già hậu. Con nào phải giàu rồi là biếng. ใช่เลยพวกกูอ่ะบลูไปพี่ๆย่างตัวไหนลืมอยู่สิเส้นๆเยอะๆจิ้นเลยจ่าเลยเส้นๆเยอะๆจิ้นเลยจ่าตะตะตะๆจิ้นเลยจ่าจ่าตะตะตะๆจิ้นเลยเบี้ยก้องเลยชั้นๆตาๆจิ้นเมียนๆยะเดี๋ยวดิชั้นๆตาๆจิ้นเมียนๆยะเดี๋ยวดิเส้นๆเยอะๆจิ้นพี่รอนี่อ่ะเดี๋ยวเส้นๆเยอะๆจิ้นเลยเมียนๆเดี๋ยว สิ้นเยอะแล้วตัวเค้ามารู้อ่ะจ้ะเออเค้ามารู้นาราจินนาริโอปี้ถ่ายค้านไปอารมณ์อยู่ปုံสันမျိုးတွေပေါ့ทุกขเวทนาเนี่ยติชาနှဖန်လုံးပြီးတော့มาตั้วမယ်မဲရောလားจ้ะမကြိုက်ဘူးမကြိုက်ဘူးเนาะဒီခါကချမ်းချမ်းသာသာချမ်းချမ်းသာသာစီးတယ်မကြအောင်လေချမ်းချမ်းသာသာခြင်းနဲ့ချမ်းချမ်းသာသာခြင်းနဲ့စင်းရတာပဲဖြစ်ဖြစ်ကြာနေတာတွေอ่ะစင်းရတာလဲကိလေသာထုခဲ့လို့ဘာလို့ จาราก็เลยกิเลสตาจอกจาราเว้ยจาราก็เลยกิเลสตาจอกอุ้มมาญญะก็ไม่ยินได้อูญญะก็ไม่ยินได้ญญะก็หนุเนี่ยญญะก็หนุเนี่ยญญะหนุนี่แหละสุรากะเลยกิเลสตาถุเนติโลเว้ยญญะหนุเลยสุรา ก็ส่วนเนี่ยตู้เนี่ยเมียนๆซันๆเลยยะจินเลยชั้นๆตาๆจิ้นพี่รอเมียนๆซันๆยะบลุบลุชั้นๆตาๆจิ้นพี่รอเมียนๆซันๆยะอะไรส่วนเนี่ยกิเลสตาจอกอยู่เป็ดปอรู้ๆเลยไม่เปล่าไล่ตามไปตู้โหเวบันเนี่ยยังอฉิ่งจาพี่รอบลุคอมเลยตะยากะหลูยิ้นเปลี่ยนมาหยอกมาซุโลไม่ทาไล่กิเลสตาโคณีโลกิเลสตาโคณีโลกิเลสตาโคราโหเลยเจ็บไม่ทัวบ่โหลเลย ဟုတ်တယ်ကိလေသာခူတာပဲကိလေသာကိုကိလေသာမှမသိသေးတဲ့ရွိတ်ပြန်ပါဘူးသူခူလို့ပြန်ပါဘူးသူ့တူတူမှမသိတာသူ့မသိတော့ခင်ဗျားတို့ပြန်ပြီးတော့မရှုမိဘူးပေါ့ခုနခုနဦးစင်းနမူနာပြောစတဲ့မှာငါမှန်လားမသိဘူးပါလားမသိဘူးကဲအဲ့ဒါပါပဲလေစတဲ့မှာကိလေသာမဟုတ်လားဟုတ်ပါတယ်အဲ့တော့သူကခဏခဏဝင်လို့ရတယ်ဆိုရင်ဖြစ်ပြနေမှတ်နေကမကြိုက်ဘူး สไตล์สไตล์ไม่ไกลผู้ส่วนทุกข์ผู้ไม่ไกลดีมากก็บ่าวป้ายช้ามาทุกข์ก็ป้ายช้าทุกข์ก็ป้ายช้าผู้ทุกข์ก็บ่รู้ก็เปล่าล่ะผิดๆเปล่าผิดๆก็นี่มาผิดทุกข์เปล่าอะรู้ผิดป่ะบ่รู้ผิดป่ะผิดทุกข์ก็ผิดล่ะผิดล่ะแหละผิดตัวล่ะแหละนาเลยเด้อเนาะอะรู้ป้ายช้าနိုင်ผู้ตัวเค้าเรียกว่าบ่ามีนี่อย่างมาอัจฉะเลี้ยงมีอยู่เนี่ยป้ายช้า มาได้อาจารย์อี้จี้ดาတော့มาตะโบก็ก้องๆอ่ะตู้ก็สะไดจี้ไปอ่ะบดุก็เลยเปลี่ยนไปแล้วเปลี่ยนไปแล้วก็สะไดจี้ไปอ่ะบดุก็เลยเปลี่ยนไปแล้วเปลี่ยนไปแล้วก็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 เป
ပြန်တင်းဝိရိယပြန်တင်းဟုတ်လားရှုတဲ့အချိန်ကိုပဲရည်ရွယ်ပြီးတော့ပြောတယ်ဘာဖြစ်လို့လဲဆိုဒုက္ခကိုမြင်မြန်ပိုင်းခြားနိုင်ဖို့အတွက်ဆိုဖြစ်ဖြစ်ဒီပဲတဏ္ဍနဲ့တဏ္ဍနဲ့မြင်မှရှေ့ရဖြစ်ဖြစ်နောက်ကမဲ့ရှေ့ရဖြစ်ဖြစ်နောက်ကအဲ့တော့မှဒီမတ်ကနေဒီမတ်ကိုကျေးဇူးပြုသွားတယ်အချိန်တစ်ခုပေးသွားတယ်ဒီမတ်ကနေနောက်ထပ်ဝိပဿနာမဉဏ်လေးကိုအချိန်တစ်ခုအဲ့လိုပေးသွားတော့မှဝိပဿနာကတတိလေးတွေကအားကောင်းလာတယ်ဝိရိယလေးတွေကအားကောင်းအဲ့တော့မှဣန္ဒြေထိုက်လာတယ်ဝိရိယကဝိရိယဣန္ဒြေတတိကတတိဣန္ဒြေတတိဣန္ဒြေပညာကလည်းပညာဣန္ဒြေမဖြစ်လာဘူးလားတမ်းမနော်ဘယ်သူအားကောင်းလားပညာကဝိပဿနာဉာဏ်ဝိပဿနာဉာဏ်အားကောင်းမဲမကောင်းမဲဘယ်လိုလုပ်သိလဲပညာ
အဲ့လိုခင်ဗျားတို့ဒီမှာဖြည့်တဲ့လူတယောက်လောက်ရှိတော့လိုက်လို့ရတာပေါ့ဖြစ်ဖြစ်ဝိပဿနာမကင်ဒီအာကောင်းမှမကောင်းမှဘယ်လိုဘယ်လိုပုံစံမျိုးသိရဖြစ်ဖြစ်ကလေးဇက်တိုင်းမြင်နေရင်အာကောင်းတာအဲ့ဒီမှာခင်ဗျားတို့တောင်တွင်းမြောက်တွင်းနဲ့ဩဘာဖြစ်တယ်ညာဖြစ်တယ်တွင်းပြီးသွားရင်အဲ့ဒီဖြစ်ဖြစ်မြင်နေရင်တန်းလန်းတွေးစိတ်တွေပေါ်လာတယ်တွေးစိတ်ပြန်ရရှုဘာလို့လဲအဲ့လိုလုံးနေတာကိုတဲ့အနိစ္စာရိဝသေနာအနိစ္စာအစရှိသောအချင်းအားဖြင့်အဲ့ဒါပရိဝီမန္တတိသူစူးစမ်းစဉ်းစင်နေတာဘာပါလဲစူးစမ်းစဉ်းစင်နေတာဘယ်သူကစူးစမ်းစဉ်းစင်နေတာလဲမသိဘူးတမာဒိဋ္ဌိကဘယ်သူကတမာဒိဋ္ဌိကအဲ့လိုတမာဒိဋ္ဌိကစူးစမ်းစဉ်းစင်နိုင်ဖို့တမာသင်္ကပ္ပကနေပြပေးနေတယ်သမာသင်္ကပ္ပကပြပါဘူးဟုတ်လားအဲ့လိုမျိုးသမာသင်္ကပ္ပဝင်လာဖို့အတွက်ကိုဒီမှာဦးစင်းတို့ကနေပြီးတော့မှဒီကနေပြီးတော့မှပရာတော်ခေါ်သောအနေနဲ့တစ္ဆာတရားအတန်ဟုတ်လားဒါကိုလည်းခင်ဗျားတို့ကသူတို့ကောင်းစီးကက်လိုက်လို့သူတို့စီးကက်ပြီးမှမြတ်တရားမှန်ပါတယ်တက်ခါတက်ခါလှုပ်လိုက်ပြီတက်ခါတက်ခါလှုပ်လိုက်တက်ခါတက်ခါလှုပ်လိုက်တဲ့ခါကျတော့ခင်ဗျားတို့ကဒီမှာစိတ်ကလေးကနေပြီးသမာသင်္ကပ္ပကနေစူးစမ်းစဉ်းစားနေဖြစ်ပျက်ကဘာတစ္ဆာဖြစ်ပျက်ကဘာတစ္ဆာဒီကဘာသစ္စာလောကသစ္စာမိုးကုတ်ဆရာတော်ဘုရားကြီးကခဏခဏမပြောဘူးလားပြောပါတယ်ဗျာမိုးကုတ်ဓမ္မဂရိကတွေကခဏခဏတရားဝဲများသောအဖြစ်တရားသိမ့်ခင်နေကြရင်တရားသိမ့်ခင်နေကြရင်ဖြစ်ပြဘာသစ္စာလောကသစ္စာအခမတော်အခုဂျိမ့်မိလားရှုတာခဏသူဘာမြင်နေလဲဖြစ်ပြမြင်ဖြစ်ပြမြင်ဖြစ်ပြကိုစိုက်ရှုပါဖြစ်ပြမြင်ဖြစ်ပြကိုစိုက်ရှုဒါလည်းဦးစင်းနားလည်အောင်ပြောတဲ့စကားနားလည်အောင်နှလုံးသွင်းလေးကဘယ်ကိုတဲ့တာမှာကျေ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 ပျော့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 သွားတဲ့စီနှလုံးသွင်းလေးကတဲ့တိုင်းသူဘာကိုသိနေလဲဖြစ်ပြက်ကိုသိနေတယ်ဆုံးနာသကလုံးတလုံးတိုးပြလိုက်တယ်ဖြစ်ပြက်ကဘာဒုက္ခသစ္စာဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာဒါဆိုသူဘာကိုသိနေလဲဘာကိုသိနေလဲဘာကိုအာယုံပြုနေလဲဒုက္ခသစ္စာဒုက္ခသစ္စာကိုအဲ့တော့ခမားတော့ပြတာလေဘာပဲပြဖြစ်ပြပဲပြဘာပြလဲဖြစ်ပြပဲစိတ်လေးလုံးပေါ်လာတယ်ဖြစ်ပြီဖြစ်ပါတယ်အစတော့ကတော့စိတ်လို့ခမားကပြောတော့မယ်ကြည့်လိုက်ကြည့်လိုက်ကောရှိဖြစ်ပြီဖြစ်ပါတယ်ဩအနိစ္စမရောက်သွားဘူးလားဩမမြဲပါလားရေကနေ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 ပျောက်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 အနိစ္စာတွေဝေဒနာပရိဝိမန္တတိစူးစမ်းဆင်ခြင်နေတယ်ဝိပဿနာသမားဓိဋ္ဌိအဲ့ဒါဘာလဲဝိပဿနာသမားဓိဋ္ဌိဘာကိုစူးစမ်းဆင်ခြင်နေလဲအဲ့မှာမှာတော့နာထားဓမ္မတရားကနာထားတယ်တရားကနာထားတဲ့ခါကျတော့ပြောတယ်အဲ့ဖြစ်ပြဟာဒုက္ခသစ္စာဖြစ်ပြဟာဒုက္ခသစ္စာသူ့ကိုရှုရမယ်သူ့ကိုရှုရမယ်အဲ့တော့ခင်ဗျားတို့တွေးပြီးတော့ငါကဖြစ်ပြမြင်ဘူးတယ်အဲ့မှာခင်ဗျားတို့ကဒီမှာဒါနားထောင်တဲ့တရားနဲ့ဒီမှာကိုတကယ် practical လေ့ကျင့်တာနဲ့ချိန်ဆပြီအဲ့ခုနကဖြတ်ပျောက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 ်ဒါကိုပြောတာလားမသိဘူးအဲ့လိုစဖြစ်ပါဗါလဲดาวโยดาวโยดาลามะติยะนี่ตะเปียๆเนี่ยเตชาละဟုတ်တယ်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 ဒါเตชาเด้ဟုတ်တယ်ဟုတ်တယ်ดาวပြောနေတာဒီကောက်ကိုပြောနေတာဘယ်ကောက်ဖြစ်ဖြစ်ပြောတာဘယ်လိုမြင်နေလဲဘာလဲမြင်ဘူးမှာရမြင်ဘူးမှာဟုတ်တယ်မလားမမြင်ဘူးတဲ့ခါကျမှဩดาวပြောတာပဲဒါဆိုရင်တို့ကဖြစ်ပြက်ကနေဒုက္ခသစ္စာတက်ဖို့အတွက်ဒါကဆင်းရလှမ်းမိလိုက်သေးတယ်။ကျင်ပြရတယ်ဖြစ်ဒုက္ခပြက်ဒုက္ခကြတော့တပည့်တော်တွေကဘယ်ချိန်မှာပြောင်းမှတ်ရမှာလဲ။ဟာပြောင်းမမှတ်နဲ့တဲ့။ပြောင်းမှတ်လိုက်ခင်ဗျားတို့တင်ညာသိဖြစ်သွားလိမ့်မယ်။သူ့ကိုပဲ။ကြည်နေ။နားလဲလား။ကြည်ပြက်ကိုပဲ။ကြည်နေ။အဲ့မှာတပုတ်မှာဟာတပုတ်မှာပြောတယ်။နောက်တော့ကဥဒန်နိုင်နဲ့ဥအောင်ဇံဝေတို့ခေါ်တဲ့ခါကျတော့ခင်ဗျားတို့တဲ့တရားမထိုင်ခင်မှာဘယ်လိုပါလဲ။တရားမထိုင်ခင်မှာ။အရင်တွေးထိုင်ခင်မှာ။ဘလို့တွေးရမှာလဲဆိုတော့ဖြစ်ဖြစ်ဟာဒုက္ခသစ္စာဖြစ်ဖြစ်ဟာဒုက္ခသစ္စာဟုတ်တယ်နော်ဒီကအရှိကနေဟုတ်မကင်၈ပါးကသာလျင်မကသစ္စာ၈ပါးကသာလျင်ရှေ့မှာပျောက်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 ပြသွားတဲ့လောကီတရားဟာမှန်သမျှဟာဒုက္ခသစ္စာဒါဦးရနောက်မှပိုင်းခြားဟိုလောက်ပြအောင်မယ်အဲ့တော့ဒီရှေ့မှာပျောက်သွားတဲ့သူခင်ဗျားတို့တိလိုက်တဲ့အရှုခံဘက်ကလည်းဖြစ်ပြီဖြစ်ပါပါရှုဉဏ်လေးလည်းပြန်ကြည့်ပါဖြစ်ပြီဖြစ်ပါပါအဲသူကလည်းခင်ဗျားတို့လည်းဒုက္ခချင်းအာယုံပြုတာဟုတ်လေဒုက္ခဒုက္ခချင်းအာယုံပြုတယ်ဟုတ်ပြီနော်ဟ
ုလောကုတ္တရာခဏဖယ်တာလောကုတ္တရာကြာမှသာမဂ္ဂသစ္စာလို့သုံးတာဒီထဲကဟာရီမှန်သမျှတကယ်တမ်းကဘာပဲလဲအရှုခေကလည်းဥပ္ပမသစ္စာဖြစ်လိုက်ပြန်ပါရှုဉဏ်ကလည်းဥပ္ပမသစ္စာဘာဖြစ်လို့ तू ကဒုက္ခသစ္စာဖြစ်သွားရလဲသူ့ကိုနောက်စိတ်နဲ့ပြန်ကြည့်လိုက်တော့ तू ကဖြစ်ပြီပြန်ပါတယ် तू မသိဘူးလားသိပါတယ်သူ့ကိုနောက်စိတ်နဲ့ပြန်ကြည့်လိုက်တော့ तू ကလည်းဖြစ်ပြီပြန်ပါတယ်ဩဟုတ်လားမှန်ပါဗျာဒါတွေ့လားอ๋อเผ็ดๆๆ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 
nira. Kamu ada usai dah nubat nak pilih haro titi nira bo. Titi nira bo syukur niula. Titi nira aku naik juga. Jeng pop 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 niula. Alam ba. Doka desa. Siapa yang bawa desa? Doka desa. Doka desa mah bahagai dah sih le. Pang cahdi ya. Tu balu apa? Pang cahdi. Kamu kamu tu titi nira tu tu titi nira mau niula. Doka desa tu lah. ไปช้าไปช้าเลยตัวนับไปไปหนาวเปล่าล่ะไปไปไหนไหนที่ยังไม่เกิดสักไปรู้ว่าเลยไปไหนไหนที่ยังไม่เกิดสักกูเดี๋ยวมาเขามาดูเอชูแกงข้างหน้าบ้างเสกูกลัวไปดูเอชูเด็กงาบ้าลงป่าเสกูกลัวไปดูเอชูเด็กงาบ้าลงป่าไปบ่าวด้วยเนี่ยอ๋อเสียรอยยาเปล่าเด็กมาดูเลยด้วยแล้วเราจะเชิงทางอะไรเด็กด้วยแล้วขนาดไปด้วยอะไรเด็กบ่าวด้วยยามาเลยตัวพี่เจ้าดูการเดินสายไปดูไปองดูพี่เจ้าฮะ เนียนบูมาตัวอยู่ยาเนียนบูมาเนียนบูมาไม่จับบูดเนียนบูดีมากกับบาดีอะไรดีมากกับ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 ดีมากก
ဒုက္ခဒေသာဆိုခင်ဗျားတို့ကပထမမပိုင်သေးဘူးမပိုင်သေးဘူးနောက်တော့ဖြည့်ဖြည့်ကမြင်လာတယ်ဖြည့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 ်ပျောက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 ်ဆိုမထိုင်ခင်မှာခဏတွေ့လိုက်ဩဒါကိုပြောတာပဲဒါဟုတ်ပြောတာပဲဒုက္ခဒေသာဆိုတာဖြည့်ဖြည့်ပျောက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 ်ဆရာတို့ရမှာလိုက်တယ်ထိုင်နေချိန်ကျရင်တော့မတွေ့နဲ့တော့ တရားထိုင်တဲ့ချိန်မတွေ့နဲ့တော့အောက်ကစောရကတက်ဦးနန္ဒနာကဦးအောင်ဆံဝေလာမသိဘူးအမှနှစ်ယောက်တည်းကိုခေါ်တာအရှင်များလည်းအဲ့တွေးပါဖြစ်မှာတွေးရဲ့နဲ့ခင်ဗျားတို့ဒီမှာကြည့်တယ်ပြတ်တွေးဘာဝနာမရညံမဟုတ်ဘူးတဲ့တရားထိုင်တဲ့ချိန်မှာတွေးစိတ်နာမရညံဖြစ်သွားလိမ့်မယ်ဒါလဲစိတ်နာမရစိတ်နာများဆိုတာကြံ့စီနောက်တစ်ချက်ကတဲ့ကိုကမပိုင်သေးပဲနဲ့သွားတွေးရဲ့တဲ့ဒီဘဝင်မကြပဲ
ပြတ်လဲစူတာမထိုင်ခင်တွေ့ဘယ်လိုတွေ့ပြည့်ပြတ်ကောင်းတာဆက်စားပဲလို့တွေ့ဘယ်လိုတွေ့ပြည့်ပြတ်ကောင်းတာဆက်စားပဲလို့တွေ့ဒါလည်းသကလုံးတွေဖြစ်နေတော့ခတ်တော့ခတ်တယ်ဟုတ်ပြီသကလုံးကဘမတို့ definition ဖွင့်ပါမယ်ဒုက္ခသစ္စာကိုဆရာတော်ဘုရားကြီးကပြောတယ်ဒုက္ခဆက်ဆုပ်เสียခါဆိုတာသစ္စာလားဘာသူပြောတာလဲဖြစ်ပျက်ကိုခင်ဗျားဘယ်လိုမြင်နေလဲဒုက္ခဒုက္ခသစ္စာခုနဖြစ်ပျက်ကိုအာယုံနဲ့မှဘယ်လိုမျိုးမြင်နေလဲဖြစ်ပျက်ဘောလိုက်ပြောလိုက်ဒါဆိုရင်ဆက်ဆုပ်စရာအသုံးမကျတာဆိုဘာသူပြောတာအဲ့ဒီဖြစ်ပျက်ဆိုတာခင်ဗျားဘယ်လိုသိနေတာမရှိတော့ဘူးအဲ့အဲ့ဒါလေးပြောနေတာအဲ့ဒါလေးဟာဒုက္ခသစ္စာဆင်းရဲတာဆက်ဆုပ်စရာဘုသူပြောနေတာအဲ့တော့တရားထိုင်တဲ့ခါကျရင်မတွေးနဲ့သူ့ကိုပဲအဲ့ချိန်ကျရင်ကိုယ်ပိုင်ဉာဏ်တစ်ခုပေါ်လာလိမ့်မယ်မြင်မြန်ဒီဉာဏ်ရခြင်းရတရားမထိုင်ခင်မှာခဏတွေးချိန်ရုံတော့ခဏပဲထားပါတွေးချိန်ကိုခဏစိတ်ထဲမှာသုံးပြချက်ချနိုင်တယ်ဟုတ်တယ်သိကြတယ်သိကြတယ်သိကြတယ်ဟုတ်တယ်ဆရာတော်ကြီးပြောတာဒါပဲဖြစ်ပျက်ဟာဒုက္ခသစ္စာဆိုတာငါမြင်တဲ့ဖြစ်ပျက်ကလည်းမြင်ဘူးတဲ့ဒီတိလိုက်တဲ့စိတ်ကလေးကိုပြန်ညှို့ကြည့်လိုက်တယ်တိလိုက်တဲ့စိတ်ကလေးကိုပြန်ညှို့ကြည့်လိုက်တဲ့ခါမှာရိတ်ကနေရိတ်ကနေပျောက်သွားတယ်မမြဲဘူးဆိုတာလည်းသူပဲအနိစ္စဆိုတာလည်းသူပဲဒုက္ခသစ္စာဆိုတာလည်းသူပဲနောက်တစ်ယောက်လားမဟုတ်ပါဘူးသူ့ကိုပြောတာပဲအနိစ္စဆိုတာလည်းသူပဲဒုက္ခသစ္စာဆိုတာလည်းသူပဲဖြစ်ပျက်ဆိုတာလည်းသူပဲသိကြလားသိကြပါတယ်ဒါဆိုခင်ဗျားတို့ရဲ့အာယုံထဲမှာဘာပဲရှိတော့ဘာပဲရှိတော့လဲဖြစ်ပျက်ပဲရှိတော့တခြားအလိုက်မရှိနဲ့တော့
ဘာပဲရှုတော့ဖြည့်ပြမယ်ဖြည့်ပြအဲ့တော့ဖြည့်ပြမယ်ပဲတဲလာတဲ့ခါကျတော့ပေါ်လိုက်ပြောင်းလိုက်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 အမစရိုက်ရအောင်အဲ့ခါကျတော့ခုနမက္ကင်ယအာကောင်းတော့မှဒီကိုကူရလိုက်ဆုံးမကျချတဲ့ညင်အစ်စ်ကူရကူဆုံးမကျချတဲ့ညင်အစ်စ်ခေါ်လာလိုက်နားလေလားအဲ့လိုပေါ်လာတဲ့ခါကျတော့မှဒီကဆုံးဖြတ်ချက်ချလိုက်တဲ့ခါကျတော့ဒီမှာဖြစ်ပြက်ကြီးပဲရှိတယ်ဖြစ်လိုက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 ်ဖြစ်ပြက်တွေကြီးပဲတခုလားလဲဖြစ်ပြက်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 ဩစိတ်ကနေပြီးတော့မှဖြစ်လာတယ်ဩမကြည့်ကျင်တော့ဘူးဒါကြီးတွေပဲတွေ့တယ်မကြည့်ကျင်တော့ဘူးမကြည့်ကျင်တော့ပါဘူးဆိုပြီးတော့မဖြစ်လာဘူးလားညံတက်လားဘာတက်လားညံတက်လားမုန်းညံဖြစ်ပြက်ကိုဘုသူမုံပြည့်ပြည့်ကုန်မောင်းညံဟုတ်လားရှုနေရင်တန်လန်းနဲ့ရှုနေရင်တန်လန်းနဲ့ဘုသူမုံပြည့်ပြည့်ကုန်မောင်းညင်ပြီးမှမောင်းမဲ့ဘုဘုကုတ်ချတော်ဖရာကြီးညံစင်တော့တူတူပဲဟောတယ်ဖြစ်ပြည့်မြင်ပြည့်ပြည့်မောင်းပြည့်စောမဆရာတွေပဲများနေမလားမသိပါဘူးဖြစ်ပြည့်ဖြစ်ပြည့်မောင်းဖြစ်ပြည့်စောအဆုံးသိတဲ့ညံမက်ညံလောကုတ္တရာမှန်နားလည်တယ်နော်နားလည်ပါဖြစ်ပြမြင်မြင်ပြီးမှာဆုံးအောင်လိုက်ဗာလဲဆုံးအောင်လိုက်အချို့ကပြောတယ်အရှင်ဗျာအခုချိန်ထိမဆုံးသေးဘူးခင်ဗျာမဆုံးသေးဘူးဆိုရင်ဒုက္ခကိုမပိုင်းခြားနိုင်သေးလို့ဒုက္ခကိုပိုင်းခြားနိုင်သေးလို့ပိုင်းခြားတာအာနဲ့နေသေးလို့ပိုင်းခြားတာအာနဲ့နေသေးလို့ဘာဖြစ်လို့အာနဲ့နေလဲဆိုတာဥစ္စာပြန်ဆက်ပါအောင်နိုင်ရလေစိတ်တော့မယ်ပြန်ဆက်ပါအောင်မယ်ဆိုသောနာတော်ကဝိပဿနာသမာဓိဋ္ဌိဟာခန္ဓာကိုစွန့်တဏှာကိုစွန့်အပြီးစွန့်နိုင်လားဆိုတော့ဒတင်းကစွန့်တယ်ဒတင်းကစွန့်တယ်ဆိုနောက်စိတ်စိတ်ပေါ်လာတယ်ဒတင်းကစွန့်တယ်ဆိုနောက်တစ်စိတ်ပေါ်လာတယ်ဆိုတော့နောက်ခုနောက်ထုနောက်ထုနောက်ထုကထပ်ပြီးတော့မပေါ်ဘူးနေဘူးလားစိတ်လေးသလုံးပေါ်တယ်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 ဒါဆိုသူ့ပေါ်မှာတဏှာတဲ့တဲ့လေးဒိဋ္ဌိတဲ့တဲ့လေးကရှိနေတယ်ดาวน่าเลียวปล่อยปะบ่าวมั้ยอุ้มว่ากิเลสตาริยะตบ้อตบ่าวว่าบะโลปงสารမျိုးရှိတယ်ဆိုတော့อุ้มว่ากูอ่ะမနေနိုင်မထိုင်နိုင်ဘူးလွန်ကျူးတဲ့กิเลสตาတစ်မျိုးလွန်ကျူးတာကဘာပါလဲလွန်ကျူးတဲ့กิเลสตาတစ်မျိုးချင်းไก่တယ်ย้ายထည့်လိုက်တယ်အဲ့ဒါဘာဖြစ်သွားလွန်ကျူးတဲ့กิเลสตาအဲ့ဒီกิเลสตาတော့ကတော့ตีละလုံရင်ထိနိုင်တယ်ตีละလုံရင်အခုစိတ်ထဲမှာကျင်းတကောင်းကြိုက်တယ်ရိုက်ထင်တယ်မရိုက်ဖြစ်ဘူးအောင်းထားလိုက်တာဘာဖြစ်လဲအာတိလာပဲရှိသေးတယ်နော်နောက်တစ်ဆင့်ကျတော့အဲ့ဒီစိတ်ကိုနောက်ကနေကြည့်လိုက်တယ်ဟုတ်တယ်နော်အဲ့ခါကျတော့ तू ကထကြွတဲ့အစင်တော့ရောက်သွားတယ်ထကြွထကြွတယ်ထကြွတယ်အင်းပါဠိလိုမပြောတော့ထကြွတဲ့ကိလေသာရှိတယ်လွန်ကျူးတဲ့ကိလေသာရှိတယ်လွန်ကျူးထကြွဒါကဘာလဲဒါကလူကြီးတွေဆိုတာကိုထီးလက်ရောက်ကိုထူးလက်ရောက်ကိုထီးလက်ရောက်ဆိုတရားဆွဲလို့ရတယ်ခင်ဗျားတို့နားလည်အောင်ပြောမယ်တရားဆွဲပြီးအမှုဖွင့်လို့ရတယ်ဒါကစိတ်ထဲမှာကြိတ်ကြည်နေတာမကောင်းတာဟုတ်ကြိတ်ပြီးတော့ဖြစ်တယ်ဆို तू ကထကြွ तू ကထကြွတယ်ဒီနှစ်ခုကိုတော့ तू သတ်နိုင်တယ်ဝိပဿနာကဘာနဲ့ဘာနဲ့လူကြီးတွေထားကြရတယ်နောက်တစ်မျိုးရှိသေးတယ်လွန်ကျူးတဲ့အထဲမှာလည်းမပါဘူးထားကြရတဲ့အထဲမှာလည်းမပါအနုတယကိလေသာဆိုကိန်းနေတယ်အနုတယဆိုတာကိန်းနေတယ်ကိန်းနေတယ်ဆိုတာကဥမာသူ့ကိုအတိတ်လို့လည်းပြောလို့မရဘူးပြစ္ဆုတ်ပံလည်းမဟုတ်အနာဂတ်လည်းသူကကြတော့ဘလို့စားတယ်စားတဲ့ပေထဲမှာဘလို့ခွင့်လဲဆိုအကြောင်းဆိုရင်ဖြစ်ခွင့်ရှိတယ်အကြောင်းဆိုရင်ဖြစ်ခွင့်ရှိတယ်ဥမာဒကမာကြီးဆရာနေပြီးတော့တယောက်သောပုဂ္ဂိုလ်ကဒကမာကြီးကိုဒုက္ခပေးရတယ်ပတ်စံနေလဲချိရတယ်ပြန်လဲမဆက်ဘူးအပြင်မှာလဲအပုတ်ခတ်ပြီးတော့ပြောတယ်ဩအဲ့ခါကျတော့ကဲသူ့ကိုကိုကမြင်ရင်မကြည့်ဘာဘာစိတ်ပေါ့ဒုက္ခထွက်ရဆိုင်ပေါ့ဒုက္ခမထွက်ဘူးလားကြားလာတဲ့ခါကျတော့အတိုက်ခံတွေကဖြစ်တာများလာတဲ့ခါကျတော့သူ့မျက်နှာကိုမြင်လိုက်တာဒေါသဥမာပြခင်ဗျား Facebook ကြည့်တယ်ဗျာအဲ့မှာပုံတစ်ပုံတက်လာတယ်ဗျာအဲ့ပုံကိုမြင်တိုင်းခုနအကျွေးရှင်ပြောတာနော်တွေ့ချောက်မတွေ့နဲ့ဒါဆိုရင်မမြင်တော့ကမမြင်တော့ကဒေါသမချောက်ဘူးမြင်ရင်ဒေါသချောက်တယ်အဲ့ဒီဒေါသဟာဖြစ်ဆဲလားမဟုတ်ပါဘူးဥမာအဲ့လိုခင်ဗျားအဲ့ဒီတယောက်ကိုမြင်ရင်ဒေါသထွက်လိမ့်မယ်လောလောဆယ်အဲ့ဒီတယောက်ကိုမမြင်သေးဘူးမ
မြင်ရင်တော့ခွန်းမယ်ဖြစ်ခွင့်ရှိတယ်ဒါဆိုအဲ့လိုမျိုးဖြစ်နိုင်တဲ့ဟာလေးအဲ့တတိလေးတမျိုးကိန်းတယ်လို့ပြောလို့မရဘူးလားအဲ့ဒါကိုအနုတရာကိလေသာလို့ခေါ်ဗာကိလေသာအနုတရာကိလေသာဒီဝိပဿနာဟာအနုတရာကိုမနိုင်ဘူးအနုတရာကိုမနိုင်ဒါကြောင့်တခါကျတော့စကလုံးနဲ့ပြောတော့တဲ့တဲ့လေးကြံနေသေးတယ်ဖြစ်ပြက်ကိုလွတ်မချနာမလွတ်ချနာလေးဖြစ်ပြက်ကိုလွတ်ချလိုက်အဲသူကဆွဲပြီးဆွဲရဆွဲပြီးဆွဲရတော့အာယုံအားဖြင့်ဖြတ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 ်တီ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 မရှိဘူးလားရှိပါပါဘုရားရေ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 တီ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 လေကျတော့မဆုလာဘူးလားညာစင်အားဖြင့်မမြင်လာဘူးလားမြင်မိမြင်ညာတော့လေဒီတိနေတာလေးကို तू မလွတ်ချနိုင်သိနေတာလေမလွတ်ချနိုင်သိနေတာလေးကိုမလွတ်ချနိုင်ဆက်ပြီးတော့သိနေသေးတာဟောသိနေတာလေးကိုမလွတ်ချနိုင်ရင်ဆက်နေတာလေးနားလေလားနားလေပါဆက်ပြီးတော့သိမလွတ်ချနိုင်တခါကျတော့စိတ်ထဲမှာပေါ်လာဒါလေးသိနေတာလေးပျောက်သွားရင်သိသွားမလားမသိဘူးသိတာလေးပျောက်ရင်သိသွားမလားမသိမညိဘူးလားညိပါဘူးအနုတရာသူ့ကိုသူ့ချမနိုင်လောကုတ္တရာမတ်ပါနှစ်ခုကိုတော့ဝိပဿနာမက်ကနာနေဘာနဲ့ဘာနဲ့ဝိပဿနာရှုနေတာဟုတ်ဒီဝိပဿနာရှုနေတယ်ရှုတဲ့အခိုက်အတန့်မှာမလုံလဲမလုံချူထားလဲမထားကြလာဘူးတဲ့နောက်ကနေရှုလိုက်နောက်ကနေရှုလိုက်ထားကြမယ်ကြံတယ်ဟုတ်လားဒေါသစိတ်ကလေးဖြစ်မယ်လို့ကြံတယ်နောက်ကနေရှုလိုက်ဒီနိုင်တယ်သူ့တော့ဘာသွားကြည့်ရနေလဲဘသူ့အတွက်ခြံထားတာလဲဟုတ်လားဒါကြောင့်မလို့ဥမာပေးတဲ့ခါကျတော့ဝိပဿနာမက်ဆိုတာကအမိုက်တွေလဲပြီးစုပုံပေးရတယ်။ဘာဓမ္မရှုပ်ပွားနေတယ်တောရီယာရှုပ်ပွားနေတယ်တောရှင်းတယ်။တောရင်တော့ရှင်းခုတ်ထွေရှင်းလင်းရှင်းနေပြီးတော့ပုံတာရှင်းနေပြီးတော့အဲ့ဒါဝိပဿနာမက်ရတာပေါ့။အဲ့ဒါဝိပဿနာမက်ပြီးတော့မှဖျက်ခနဲ့ရှုတ်ချလိုက်။မိလောင်သွား။မိလောင်အောင်သူကမလုံးနိုင် तू ကရှို့ရုံပဲ तू ကမီးဒီစုပေးရုံပဲအမိုက်တွေကိုစုရုံပဲမီးရှို့တာကမဲပဲစာအဲ့နှစ်ခုမှကြည့်ဘယ်ဟာကြာမလဲစုတာကြာစုတာကကြာကိုယ်တိုင်ကအမိုက်တစ်ခါမှမလှဲဘူးသေးဘူးဆိုရင်လှဲဘူးတဲ့ဥမာသမေးကြည့် तू ပြန်နဲ့လှဲတယ်ပြုတ်တယ်ဆိုဘယ်ဟာကြာစာရဲအတိုင်း तू လှဲလာတာအဆင်နဲ့မဟုတ်ဘူးအမိုက်ခုတ်တဲ့အဆင်မှာပါတယ်ခုတ်လဲခုတ်ရမယ်လှဲလဲလှဲရမယ်စုလဲအဲ့ဒါဘသူကလုံနေတာလဲဒါဆိုခင်ဗျားတို့အာယုန်နဲ့မှာပြက်လိုက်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 ဟိုဟိုနားကဖြက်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 ဟိုနားတော့ကြည့်လိုက်ဒီနားကဖြက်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 ဒီနားတော့ကြည့်လိုက်ကိုနီယားကရားတယ်မနေ့ကျူးစားတယ်ရားတာလေးတော့ကြည့်လိုက်ဒီနားကအောင့်နေအောင့်တာလေးတော့ကြည့်လိုက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ခင်ဗျားတို့ဒါဘာလုပ်နေတာဟုတ်လားအဲ့တော့ခဏလို့ဖြက်ဖြက်ဟာဒုက္ခသစ္စာပဲလို့ပိုင်းခြားနိုင်ပြီဆိုရင်ဒါကိုအပီးပိုင်စွန့်လိုက်မယ်ဒါကိုအပီးပိုင်ဖြက်ဖြက်ပေါ်မှာตายရတဲ့တဏှာချုပ်သွားတယ်ဖြက်ဖြက်နောက်ကိုလိုက်နေတယ်တဏှာလေးတဲတဲလေးလေအဲ့ချိန်မှာချုပ်ကအဲ့ချိန်မှာပြီးမှသာမနိုင်လို့ဒိဋ္ဌိနဲ့ဝိသိကိစ္စပဲပြတ်သွားတာအဲ့ချိန်မှာတီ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 တော်ပြီးတန်ပြီးဆိုတဲ့စိတ်ကလေးဖြစ်ဖြစ်လေးကြီးပဲရှိတယ်ဘာလို့လိုက်လဲဖြစ်ဖြစ်ဆုံးမကျချလိုက်တယ်ဆိုတဲ့အခါကျတော့တော်ပြီးဆိုတော့တဏှာမသိပါဘူးလားခုနကညှိနေတဲ့ဟာလေးဟာစိတ်ကပထမတော့လိုက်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 တော်ပြီးလို့လည်းလှုပ်လိုက်တာဘက်ကနေတဏှာလေးဟာတဏှာချုပ်တာနဲ့ဖြစ်ဖြစ်လေတဏှာကတမှုရိယသစ္စာတဏှာကအဲ့ဟာကြတော့အဲ့မှာရှုနေရင်တန်တန်နဲ့ခုနကသူဖြစ်ဖြစ်ကြည့်ပဲတန်တန်နဲ့မတွေ့နေဘူးလားတန်တန်နဲ့တွေ့နေရင်တန်တန်နဲ့ခုနကလိုစိတ်ကလေးလက်ဘက်ကနေပေါ်ရောဒုက္ခကိုလည်းပိုင်းချလိုက်ပါရောဒုက္ခကိုလည်းပိုင်းချလိုက်ဒုက္ခကိုလည်းပိုင်းချလိုက်ပါရောသူဖြဲဆိုပြီးတော်ပြီဒါကဒုက္ခအစ်စ်ပဲဒုက္ခမှတဘာတခြားဘာမှမရှိငါဘလောက်ပဲကြည့်ကြည့်ဖြစ်ဖြစ်ဟာဖြစ်ဖြစ်အစ်စ်ပဲဖြစ်ဖြစ်ကပဲဒီမှာတဘာဘာမှကောင်းလာစရာမရှိတော်ပြီဆိုစိတ်ကလေးကဘတ်ဆိုပြီးတော့သူ့ကိုလှုပ်ချလိုက်တော့ဖြစ်ဖြစ်ကိုစွန့်အပီးစွန့်ဘယ်လိုလဲ미쇼ဘာတို့ဖြစ်ပြစားတဲ့အတိုင်းပြောရခန္ဓာသမုတ်စီတာအမြစ်ဖြတ်ဘယ်လိုဆုံးမြစ်ဖြတ်အမြစ်ဖြတ်ပြီးဆုံးတဲ့ခန္ဓာစကိလေသာကိလေသာကိုလည်းအမြစ်ခန္ဓာကိုလည်းသမုတ်စီတာအာဖြစ်ဆိုအပြီးဆုံးဘယ်သူကဆုံးမတ္တမာဒိဋ္ဌိဘာသမာဒိဋ္ဌိမတ္တမာဒိဋ္ဌိဘုဘဒနာမဟုတ်တော့ဘူးဒါပါလေအဲ့လိုစွန့်ပြီးတော့မှဆုံးနာတော့ဖြက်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 အဲ့ခါကျတော့ချုပ်ဆုံးမှုတွေညံတက်ဝဲဆိုတဲ့ခါကျတော့အာယုအဖြစ်ဖြက်မရှိတော့တဲ့စီကိုစိတ်ကဘတ်ဆိုပြီးတော့ညံကမတက်ဝင်သွားဘူးလားမာစီဆရာတော်ဘုရားကြီးစကလုံးနဲ့ပြောမယ်ဆိုရင်အာယုကိုမှတ်သိစိတ်ကိုငြိမ်းသွားတယ်အာယုကိုမှတ်သိစိတ်ကိုငြိမ်းသွားတယ်အဲ့ဒါနိဗ္ဗာန်ကိုပြေးဝင်တယ်
ာထဲမှာလို့ပြောတယ်။နိဗ္ဗာန်ကိုခန္ဓာကိုလည်းအပြီးဆုံးလိုက်ပြီ။ကိလေသာကိုလည်းအပြီးဆုံးတယ်ဆိုတာလည်းအဲ့မတ်ကြတဲ့အခိုက်အတန့်ကိုရည်ရွယ်ပြီးတော့နိဗ္ဗာန်ကိုရည်ဝင်တယ်ဆိုတာအာယုံနိဗ္ဗာန်ဆိုတာခုနကဖြစ်ဖြစ်ဘာမှလားဘာမှလဲမတ္တမာဒိဋ္ဌိဘာလဲနိုင်စေနေပြီနည်းနည်းခွဲပြောမယ်အချင်းချုပ်ပဲစားရတဲ့အတိုင်းဆိုတော့သုံးလုံးပြောလိုက်ပါမတ္တမာဒိဋ္ဌိကခန္ဓာကိုစောကိလေသာစောတဲ့နိဗ္ဗာန်ဘယ်လိုပါလဲခန္ဓာစောတဲ့ကိလေသာစောတဲ့နိဗ္ဗာန်ဘာတူလဲမတ္တမာဒိဋ္ဌိဘာတူလဲမတ္တမာဒိဋ္ဌိဝိပဿနာတမာဒိဋ္ဌိကခန္ဓာကိလေသာကိုစွန့်ပုံစွန့်နေရလဲထူးခြားသေးတယ်။သူကသူစွန့်တာကသမုတ်စေတာဘလို့စွန့်သမုတ်စေတာ။သူကဘလို့စွန့်သူကဘလို့စွန့်သမုတ်စေတာ။ထူးလားထူးတယ်နော်။နိုင်စိတ်နေပြီဖြစ်တဲ့အတွက်ကြောင့်မလို့မနှက်ဖြန်ကြမှာဒီမှတ်နှစ်ခုထူးပုံပြန်ဆက်ဟောအောင်ပဲ။ကဲအားလုံးသာဓုသုံးနေခေါ်တော်ကြအောင်ဆို။သာသာ